ဒီနေ့သာသနာတော်နေ့2086ခုနှစ်ကောဇာတက္ကရာ2003ရာရှိစဉ်ပြည့်နှစ်အတော်လာဒီကျော်၄ရက်ခရစ်နှစ်2086ခုနှစ်ဒီဇင်ဘာလ27ရက်ဗုဒ္ဓဟူးနေ့ညနေဝိင္ချင်းကကလာမှာဥပုံမြို့ဘာလိန်ပွေလုံးကျောင်းတိုင်အတွင်းနဲ့အထမကျင်းမြောက်ပြည့်စဉ်ရက်မှာပြုလုပ်ရတဲ့ခြေခံဝိပဿနာဆယ်ရက်လုပ်ပေးတရားစခန်းပွဲလေးရက်မြောက်နေ့ ညနေဝိင္ချင်္ဂလာမှာဘုရားပြရှင်ရဲ့ပုံမှာယုံကြည်မှုတရားတရားရရှိစေဖို့ဘာသာရေးတုဒ္ဒရရရှိစေဖို့ရည်ရွယ်ပြီးတော့မှတိကျပြတ်သားမြတ်ဗုဒ္ဓဆုံးမစကားဆိုလေတရားပဲဖြစ်ပါတိကျပြတ်သားမြတ်ဗုဒ္ဓရဲ့ ဆုံးမစကားညနေခင်းတရားနဲ့မနေ့ခင်းတရားနဲ့တော့မတူအဲ့ဒါမြင်မြင်မှတ်တာနော်ညနေခင်းနဲ့မနေ့ခင်းဟောသလိုမနာနိုင်တော့ဘူးမောကုန်ပြီပင်ပန်းကုန်အဲ့ဒါကြောင့်မလို့ညနေခင်းပြော့ပြော့ပေါ့ပေါ့ရော့ရော့ရှော့ရှော့လေးနဲ့ဘာသာရေးသုတတွေယုံကြည်မှုဖြစ်စေဖို့ဒီဝိရိယအင်အားနှိုးချဖို့ဒီတာဝေကတွေတလောက်ပဲဟောလို့ရအောင် အဲ့တော့ဒီနေ့ညခင်တော့ဘာသာရေးသုတတော်မှာပဲအဲ့တော့သုတတော်ညနေခင်သုတတော်သံဝေကတော့ဝိရိယဖြစ်ချောင်းတော့တော့ပဲရထားပါတော့ယနေ့ရောက်လာဒုသူငါချမ်းသာကိုစိတ်မြဲပါစေဥပယံပေကင်းစင်ဝေ ငယ်အေးကြပါစေဤနေရာမှာနှမြစွာချမ်းသာကိုယ်စိတ်မြဲပါစေဥပယံပေကင်းစင်ဝေနေအေးကြပါစေဤကြောင်းတွင်မှာမြတ်တန်ကား ချမ်းသာကိုယ်စိတ်မြဲပါစေ။ဤကြောင်းတွင်မှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေ။ဤနေရာရောက်လာမြတ်သူငါချမ်းသာကိုယ်စိတ်မြဲပါစေ။ ဒီစည်းလေးဖြာတာယကချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဆွေမျိုးများစွာမိတ္တဟာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေတို့အိမ်တွင်မှာမြတ်တော်ဟာ ချမ်းသာကိုယ်စိတ်မြဲပါစေတို့ရတွင်မှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေတို့မြို့တွင်မှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေ တို့နေတွင်မှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေတို့ပြည်တွင်မှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေတနေ့ကလုံးမှာမြတ်တော် ချမ်းသာကိုယ်စိတ်မြဲပါစေတကဘာလုံးမှာမြတ်တော်ချမ်းသာကိုယ်စိတ်မြဲပါစေလုံးဆောင်များစွာတတ္တဝါ
Chandakusekmyevasi. Chandakusekmyevasi. Ubayambi. Ubayambi. Kesinwe. Kesinwe. Nyeijavasi. Nyeijavasi. Kaunju. Kaunju. Luyasanda. Luyasanda. Medani dagra logi dama badu dukhangra. Medadi la randi dukhandu buddhi dabaza. Logi da doa lili kumi bola lograkwa dwene. Medani dagra meda eju vuelu ba wing wila minjidi. Dhamma da dawa da dwe e nyasibu adhi nyanga gong mungzwa. Tukhangaro du le wandang ale swen piyong nalong se wang lang la yaku chan da gu piyuk le. Padu yan le kinwe be le maka iya bu shum nya adhi tong ba ba zidri. Meda di laran di meda bwilya ida saung di yang wadu di. Meda di laran di meda bwilya ida saung di yang wadu pshin. Pudhi da saan pong pong lan tong mamala dwi diya gong no. Pasagawa kipwe di di nek di ni miya swan tanda wadu di. Tukhandu go se ega biyan gwa yue. Wang dadawa chan daramuneng javasi gondati. Dija jata miyabodaya soma saka. Saka sura niyama. Saka sura talumma piyodama. Saka ma miyumyu shiri. Waloga ima. Luriye pumpyu dutepu. Nibinyari pumpyu dutepu. Dimini pumpyu dutepu. Kawai. Nyinchantaya wa piyobu sura. Niyama. Saka go tomu piyu bene. Pshikho mpshikho. Sakaane adongpyu bhaama era matale. Pongpyu dote mushira pshite. Thongzatipong loma shijare dhatoa miyazwa rema. Ludhari ane bido ma chata dhari ne saye. Asen asen pongpyu dote lara. Pada zaka shilu dote la chen pshite. Yenekhi achi inegu jimezi, shikhi akha kala ne, yenekhi akha kala ya achi inegi. Lunemu saniti kwa chan lare ne tha. Ludongong jizi miu miu ri, sedwe ikriya jizi miu miu ri, sedwe kudan yongwe mu miu miu ri, da badazaga achi biu biro ma, ditwin tolo ya gani, pshipo lare aya pshite. Era ada loka ne sasa padere zagari ada. Piolo muko. Loka masyide zagari jado. Tanshin pibin jilin piatpan tija mangkang. Delo anlong piolo mayada pshite ada. Eri zagari do thali do. Palo lezo do. Kiri da ne yotwi nide zagamya pshite ada chan. Tan shin ne, piu shin ne, chi lin ne, di cha re, piatta re, kai ma re lu. Piu lu, maya. Ura bhaya shin ye, sakaan di da, di cha, kai ma, piatta mu shi re. Palo le. Oda ye, isa da, adwin tan tan te ma, ki le da su da, mu shi re. Oda ye, adwin tan tan ne da ne bido ma, ki le da, bedonga, ko ma da le. Madhagri dhya dhungku ne kasaunla di odhuhu ne ma. Pauvi niwa da abhinyengu yashi vire na taipa seku abhinyengu
yare, paya chin, paya shin, paya long don ne, paya chin. Hello, ya shi bide na. Adawet kaya abinye, so da shi de. Adawet kaya so da ka, adawado gong wana ubiota. Adawa gong na ubiota. Adawa so da, kama adawa, bawa adawa, data adawa, awaiza. Ya de ha. Bali bara kui de. Jemalu meji di de wala. Sura bali bara kui de uwa. Kama de wa sura bali he. Kama de wa sura bali he. Oh, di de, di de, di de. Ne. Bawa de wa sura bali he. Adawa so da, ye we lo te be yaba. Ye we lo te be yaba. Bawa so da, ba ne du the le so da. Nye bin ne ji ne du de. Tandra bin ne ji ne du de. Kanda so da, ba ne du the le so da. We, kanda so da, tandra. The mudra ye bin ji chevyane ma the mudra ji ne tu de po. So so ka byo de adawa de ya le ba ka we ne tu de. Ba ne tu de le. Ta phak kan go le ne lo kha pi do ku kha lai mai so. Ai di we shi yin we sa lo swae so lai a ko ne myauk twan ni. Hello, Ogo, swears out that day, Tiamolo do a ye wene, Ubama, baby, yat. Kili that they are alone do ye, a ye me bong. Kili that they are alone do ye, a ye me. Kama the what, so that ka. Kama ye, ah the why, and the loser. Kama, so that ka. Utu kama. Gilida kama. Kama gongo kwekindwe dame nithe dade danago. Kama. Did you call that, no? Ah, pyo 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 me so, kwa nezo vya. Sasa chen so ne twin na, the lupshin ni mlandiu. Kama the wazo da, ba vyo the le ayo ngavago. Kindwe dame nithede saitago kama dawa. Eda miya miya kanza yin papyate. Seye swanari jatsin, beti jatsin, abeti sinin ne. Dilu yoda no? Eda jantu jiwene, oku swesok tate dwe jantu jiwene ubama beda kama dawa. Deyago koto loba. Tanama ve. Kama the wasura. Lovada. Pawa the wasura. Yagado. Pawa boma kindre dame nithe de de. Kupua ku kindre dame nithe de de. Tanau era. Pawa tana. Kitubioda. Eri kama tanau. Kama the waluko. Pawa tanau ve. Pawa the waluko. Notakuga. Taita dawa. Balehe, bali bra gujimya. Taita dawa sura balehe. Bali bra kuri. Nyamalu me mdi doji. Taita dawa sura ka. Taiti ye adawa ye. Adawa sura ka. Welu. Wesa lulu. Swemyok dade. Deyao. Adawa luko. Beu swemyok dada le, au swemyok dada, au ma baashi le, abeli baashi da bo, nye, treisan, deidat. Aku yon swembo dada te yaga, adawa. Vale? Aku yon swesok dada te yaga, adawa. Eri adawa, de chala, dana lahi. Eri akua, dana ka, kama dana, Bawadana. Not the kuwa bale. Deity. Chala deity.
deity so da ka tin min yu sa che ma yun da blu ba le ha ma yun ne tin min yu sa che blu tin min yu sa tha da le so mula shi da ba ne ba be shi da da bi me sai the ka yu sa lak khan da da ka ma tu da ba yo cha mai ma a the lo tin min yu sa da ta cha la deity la a da de shi ni be u swe so da Oh, so as well. Not the kuka, away, satawa. Babale, away, satawa, so daga. Ah, waisa, waisa, ga, dida, aga. Gang chum later, gong gang chum later. Medida, chitata, bo. Waisa, ga, dida. Edo, a teleto, ma, chitata, bo. Ma, dida, medida, bo. Dilu, dilu, medida, ga. A mango, Madida, Waisa. In a go to Adawekaya, Bainy Ne Buddha, Payashinani, Adawekaya, Nyan, look at a book. Banyale Adawekaya, Nyan, Edima, Buddha, Longa, Chin, Chin, Bainy Domagani, Edima, Payashikani, Chinga, Kalama. To got, but we knew what that Bainy look, the needle of Yokere, Japurama. A day boago, Yamianali. ໄຕບາເຊຄູອະເບຍນີ້ສຸດາກະຕົງເສດຕະບົງລົງບະກະດີມຽສີນີ້ມຽນດລູດູຢູ່ປອກມຽນນາກະໄຕບາເຊຄູອະເບຍນີ້ວ່າເລເຮລິນອານີເບຍອ່ຈັ່ງກາກາລະຍောက်ແດ່ອາຄາຈັດໍອີ່ດີບົງບົວກູທັກຄາຄາຊິຊີດັດແດ່ອຈອງອີເລດແດ່ຕຽຄັງກູເລຊາເລດແດ່ຄາອາດວາອູດ້ວຍດາວ່າດ້ວຍເດກາມາດວາ အဝါသဝတိထသဝအဝိဇ္ဇသောဣရိအာသဝတရား၄ပါးတွေကြောင့်ဩခ၄ပြာသံသရာမှာပရိသန္တိနေလိမ်မွေလိမ်ဦးလိမ်နာလိမ်သေးလိမ်ပရိသန္တိနေလိမ်မွေလိမ်ဦးလိမ်နာလိမ်သေးလိမ်ပရိသန္တိနေလိမ်မွေလိမ်ဦးလိမ်နာလိမ်သေးလိမ်နဲ့သံသရာကျုံးမှာစုံဆောင်မျောပြီးတော့တတဝအများကြီးဟာဣရိ လုတ်မြောက်ခွဲ့မရလောက်အောင်ပဲဝဲစလုတ်ထဲမှာဆွဲမြောက်ခံသလိုဖြစ်နေတဲ့ထိုတရားတွေထခခဘဝအတိတ်ကိုဖြစ်စေတာတခြားလားအာသဝလားအာသဝပါဒါဆိုအဲ့ဒီဘဝကိုဖြစ်နေအောင်မဲ့ဆိုရင်ဘဝပရိသန္တိရှိနေဝေချင်းမရှိလားမရှိပါဘူးဝေချင်းရှိရင်ဦးချင်းမရှိလားမရှိပါဘူးဦးချင်းရှိရင်နာချင်းမရှိလားနာချင်းရှိရင်ဒေချင်းမရှိလား ထခခသေးစီတတ်တဲ့တရားဟာဘာတရားပါလဲဟဲ့အာသဝတရားအဲ့ဒါလို့အကြောင်းရင်းလက်တဲ့ရှာမိသွားတဲ့အခါအကြောင်းရင်းလက်တဲ့ကိုတွေးရှိသွားတဲ့အခါအဲ့ဒီအကြောင်းရင်းလက်တဲ့လို့ဆိုတဲ့အာသဝတရားကိုဘာနဲ့ဖြတ်သလဲဆိုအရဟတမေညာနဲ့ဖြတ်တာဗါလေအရဟတမေညာဖူညံတိဟုသောအရဟတမေညာဖူ ဖုန်ညံတို့နဲ့အဲ့ဒီမှာခြေမုံတက်ခိုက်ပြီးတော့ဖြက်စီးလိုက်တဲ့အချိန်ကကြတော့ကိလေသာအလုံးကုန်သွားဘာလုံးကုန်ကိလေသာအာသဝချုပ်ငြိမ်းသွားလို့ကိလေသာအလုံးကုန်သွားတာကျေစံပြေစံဟေးဘာပြောချင်တာလဲဆိုဘုရားရှင်ရဲ့တန်တန်မှာကိလေသာတွေလုံးဝမရှိတော့ဘူးဒီလိုပြောတာနော် ပါကိုဖြတ်ပလဲလို့လေအာသဝကိုဘာနဲ့ဖြတ်တာလဲအရဟတမေညာဖုန်ညာနဲ့ဖြတ်လိုက်တယ်ဖြတ်လိုက်တဲ့အချိန်မှာအာသဝကိုဖြတ်လာနိုင်ကိလေသာအလုံးတပိတာဖြစ်သွားကိလေသာကိုပယ်တတ်နိုင်တဲ့ဆွမ်းအားရှိရင်ဗုဒ္ဓရဲ့တန်တန်မှာကိလေသာလုံးဝမရှိတော့မြူလေးလောက်တေးတေးလေးကတိကတာလေးအတွင်ကလေးတော့မကြောက်တော့ ကိလေသာမရှိတော့ဘူးဆိုလောဘမရှိရင်အဲ့ဒီမှာလိုချင်တတ်မဲ့နေတဲ့စိတ်မရှိတော့ဘောကွာ။ဒေါသမရှိရင်ကျင်နာမှုအလိုမကျမှုမရှိတော့ဘောကွာ။မောဟမရှိတော့တဲ့အခါကျတော့ဘာလို့လဲ။အော်ဘာလို့လဲ။မောဟမရှိတော့တဲ့အခါကျတော့ဘာဖြစ်မသိတာမရှိဘူးပေါ့ဗျ။မောဟကိုပယ်တတ်လိုက်တဲ့အခါကျတော့အကုန်လုံးသိတာပေါ့ကွာ။ မောဟကိုပယ်တတ်ရင်ဘာဖြစ်သွားသလဲအလုံးဟာညံဖြစ်သွားတယ်ပဲပေါ့ဘာဖြစ်သွား
Kilita aloya dia kan, ajaunya le desha. Ho, padaisa tamo pa maji, bane babale, waisane dana. Bane ba? Waisane dana. Waisa zura de charla madida la. Dana ga de charla kindwe dame nete dala. Hey, Eddie, a waisa ne, a waisa go, arata menya ne, pshata lady kama, waisa, she thought of boko. Waisaka, Madida. Waisaka, did. Adinya ne, tenariva, jime, odo, lonzo, pshalito, kuwa, nika, tweta, mule. Shinla. Razo lula mumi, she thought of la. Shimi, does a Buddha, payashin ye, is a dwin tantama. Bamashido da lelumi. Gile da mashido bu. Bashida lelumi. Nyan shidi. Bashidi? Payashin ya kana de kulundi. Nyan di bi. Nyan di. Turo gondo ya kana de kulundi. Baji bi. Gile da di bi. Payashin ya kana de kulundi. Baji. Dasu kwada lama kwa. A tweet is a da dandanga ni vido gili da she to do ye a biosune gili da ma she to do ye a biosua guabi shame no that's why in saga yama Buddha Buddha payashi ye sagandi a chan to do ye sagane mudo bu tau yochina Buddha payashi ye sagaha a chan to do ye sagane palo mudo da lezu Buddha payashin ye kanda duku long pa luang mu ta de. Nyan. Tazu nyan zaga ve twa lama bo. Pa zaga ve twa. Nyan zura madi da la di da la. Palu di da le. A ti sa ti da. Palu di. Chim me au tong alo song gong di da. Bayang pa da di da. Mo chong vi di da mo bu. A ti sa ti da. Tidin di tay de dia mandamya a di se le di de a gong lung le di de era jong ta bi nyu da nyan ba nyan le he ta bi nyu da so ta ba i nyu da ta ba a long i nyu da ga di da a long di da a gong lung di da blu di da le a di se di da tu di de ha tu byo da po tu le tu di da tu byo da po tu ro gong no le be tu ro gong no Tidalu biora bo. Eng na jado bazaga biora le. Abo asa tana khaan gere lua da biora. Chire lua du dadami nga dadami regu chua chare. Eiro sa wunde ye eng tong ye chong ni biora chare be bo. Sa wunde ye eng tong ye siwa ye lumu ye dari be biora chare bo. Eta su tu do gondu ye a biora ne payashi ye a biora tuva mla. Pataka biore sagam mandamya adwene shire adame biola adabe. Tide adame biola adabe. Tide laube biolu yada bo. Madivene biolu yama la. E tide sora duro gonduka bari dita the le sabu dide, topu dide, wupu dide, nebu dide. Nabi, not the kuka, bari dide the le sodaka. Lumuye de dide, siwaye de dide. เออยี่ดิเอกูตีตะหลอกกูပြောจัดตะบัวกว่าだใบแม้ตู้อศีเนี่ยตู้တော့ห่มนี่ตะบัวกว่าพญาရှင်เนี่ยอศีเนี่ยตั้วจีนเนาะบ่มันหมูเรสกาหลุဖြစ်ตอดิเปบ่ တကယ်ဆိုရှင်သူတိထားတဲ့တရားသူတိတဲ့အတိုင်းပြောဖို့ကြတော့လဲခက်ကြတယ်ခက်ကြတယ်ခက်ကြတယ်သူတိထားတဲ့တရားကဒုက္ခနာမတကောင်လုံးကဘာလွမ်းမိုးနေတာလဲဟဲ့ဟောတတဝါတို့ရဲ့တန်တမာဘာတွေလွမ်းမိုးနေတာလဲဟဲ့ခိလေသာတွေလွမ်းမိုးနေတာနော်ခိလေသာထူထဲတဲ့တတဝါတွေအဲ့ဒီမှာပုဂ္ဂိုလ်တတဝါတွေကိုဖယောင်းရှင်ကနေပြီးတော့မှာ Paramatha Dattabhavata Bhavadeku Ti Omni On Horo Me Suro
lue de la khet de la khet de kha ja do buddha bhaya shin shin sa phu de nga ti da de dia ga do alun nu nyan ne khet khe de ne ne de tain mwe de pinya shi do ta ti at de aya phit de da jaw turu tan nam ma ji ni ne gili da ga thu byo nga တီးထားတဲ့တရားကလဲပဲအလွန်အမတန်မှနဲ့နေတဲ့ငါဘလူနီးနဲ့ဟောမလဲလို့စဉ်းစားရင်စဉ်းစားရင်ဟောချင်စိတ်ကိုဂုံသွားဆိုပဲစကားပြောချင်စိတ်ဂုံသွားတာကိလေသာထူထူနဲ့စကားပြောချင်စိတ်ဂုံသွားဘုရားကဘုရားကဘုရားကနော်ဟေးမပြောဘဲနဲ့ဒီတိုင်းနေကောင်းပါတယ်အကြီးကြီးပြောလို့သူတို့နားမလဲငါပြစ်မကြပါလေအောင်မယ် ဒီမိုင်းသူလည်းအပြစ်ဖြစ်မယ်ငါလည်းပဲပင်ပါမယ်သူတို့လည်းအပြစ်ဖြစ်မယ်အဲ့လုံးပဲအတူတူတော့မပြောဘဲနဲ့နေကောင်းမယ်အဲ့လိုစဉ်းစားမိတာစဉ်းစားမိတဲ့အခါကျတော့ဖယောင်းရှင်ရဲ့စဉ်းစားမှုစိတ်အတံဘသူသိသလဲဆိုဓမ္မကြီးကသိတယ်နော်ဘာဓမ္မလဲသဟံပတိဓမ္မဗာလေ အာမရိဒီမာယာထာပြီးအော်အေးဖယားတရားမဟောတော့လေလောကကြီးတော့ပြည့်စည်တော့မှာပဲပြောတလို့ထားဟောတဲ့ဖယားရှင်ကနေပြီးတော့မှာတရားဟောဖို့လေးသိင့်ချင်တဲ့ကဘာတသိန်းလုံးလုံးတတ္တဝအများကိုကရုဏာရှိထားပြီးတရားဟောဖို့ဖယားဖြစ်အောင်တရားကျင့်ပြီးတော့အခုဖယားဖြစ်လာတဲ့အခါကျတော့မဟောတော့ဘဲနေရင်ကောင်းမယ်လုံးဝမဟောတာတော့မဟုတ်နော် ခဏခိတ္တဒီစိတ်အကြံဖြစ်တဲ့အချိန်မှာမြမကြီးကလမ်းတည်တော့ဖယားသာတရားမဟောရင်လောကကြီးတော့ပြည့်စည်တော့မှာပဲပြောဖယားတရားမဟောရင်ဖယားစကားမှာအဆုံးအမစကားမှာနားမထောင်ရရင်အတိညာဖြစ်ခွင့်ရပါမလားအတိညာဖြစ်ခွင့်မရဘူးဆိုရင်အကောင်အဆိုးခွဲချတတ်ပါမလားအကောင်အဆိုးမခွဲချတတ်ဘူးဆိုထင်ရလို့မြောက်ကုန်လိမ့်မှာဘော ရှင်ရဟိတ်ဒါကြောင့်သံဃာပတိမြမကြီးကနေပြီးတော့ဖယားရှင်ကိုကိုလာပြီးတော့ရှောက်တယ်မလဲအရှင်ဖယားထင်တယ်လို့လောကကြီးဟာအိုးမသိနိုင်တဲ့တတ္တဝါတွေမသိနိုင်သူတွေကြီးတော့မဟုတ်ပါဘူးအရှင်ဖယားအတိညာပွင့်လူလူပုဂ္ဂိုလ်တွေလဲလောကထဲမှာရှိနေကြပါသေးတယ်တိုက်ကောင်းသံဃာပတိမြမကြီးကနေရှောက်တယ်အဲ့ဒီချိန် လောကကြီးမှာအတိညာပွင့်လူလူဖြစ်နေတဲ့ပုဂ္ဂိုလ်တွေလဲရှိပါသေးတယ်မြတ်စွာဘုရားလုံးဝမသိနိုင်တဲ့လူကိုတရားမဟောပဲဆိုအရှင်ဘုရားမပြောပဲမဟောပဲနေနိုင်ပါတယ်သို့တော်လည်းပဲအတိညာပွင့်လူလူဖြစ်နေကြတဲ့ပုဂ္ဂိုလ်တွေဟာအရှင်ဘုရားတရားမှာမဟောတရားမှာမနာရရင်အရှင်ဘုရားရဲ့ဆုံးမစကားမှာမနာကြဘူးဆိုရင် အတိညာပွင့်လူလူဖြစ်နေသူတို့အတွက်နိနာသွားကြပါလိမ့်မယ်မြတ်စွာဘုရားဒါကြောင့်အရှင်ဘုရားအတိညာပွင့်လူလူဖြစ်နေကြသူတို့ကိုငဲ့ညာထောက်ထားသနာတော်အပြင်တရားဒေသနာကိုဟောကြားတော်မူပါဘုရားလို့မြတ်စွာဘုရားကိုဘယ်သူကရှောက်သံဝတိမြမရှောက်တဲ့အခါမှာဗုဒ္ဓဘုရားရှင်ကနေဘယ်ဟာစဟောသလဲ ဖယားဖြစ်ပြီးတဲ့အခါစကားစပြောတယ်ဘောကွာအဆုံးအမစပြောတာဟိုးဘယ်မှာပြောသလဲဆိုပါရဏတိမိဂတဝံမှာဘယ်မှာလဲပါရဏတိပါတရားဟောတယ်လေဓမ္မစက်တာဓမ္မစက်ကဗုဒ္ဓနာသုတ်တန်နေဟောတယ်ဘောနော်ကဲအဲ့တော့ဘုရားဖယားရှင်ကနေဖယားဖြစ်လာပြီးတဲ့နောက်တရားဟောတယ် ဖယောင်းရှင်ပြောတဲ့စကားတွေကဟောတဲ့စကားတွေကဟုတ်အပြစ်ကင်းတဲ့တန့်ရှင်းတဲ့စင်ကြယ်တဲ့ကောင်းမြတ်ဟုတ်အကျိုးရှိတယ်ဖယောင်းရှင်ဟောတဲ့ဖယောင်းရှင်လောကထဲမှာသုံးနေတဲ့စကားတွေကဘယ်နှမျိုးရှိလဲ၆မျိုးရှိပါဘယ်နှမျိုးရှိလဲ၆မျိုးကဘာလဲဆိုတဲ့အခါဟုတ်အပြစ်အပြစ်တော့ ကင်းနေမန်ကံဘူးအပြစ်တော့ကင်းနေအကျိုးမရှိဘူးနားထောင်လို့တော့ကောင်းတယ်အဲ့ဒီစကားကတခွန်းတဲ့
Eri saka abido kine. O mangane po bia. Mangane adu shi de. Nau taku a pa le. O na thon lu kon. Na win chu de po. Mangane adu shi de. Nau taku a na win chu de. Eri saka o phaya ga ne dan pyo le shi de. Saka eri saka ka takon. Mangane a two she did. No way machu, any zagam yuga, payashi, a lint in the loop, don't build it. Loga rema don't need a guy, the chu, mamambu, pale, mangane, dame, a two machibu, no way machu, any zagam yule payaga, mabio. The chua, any ma, oh, a two ro she did. Oh, a two she did, manga. A juro shide, not a kuwa balezo, no way machubu, manga mumshu, eri zagamule, payashiha, mabiobu, no? At a manle mamambu, a jule, mashibu, and not with a no way chu mule, mashibuso, no, eri zagado, loma, payashi, a don't you lay, mashibu, at a zagacho conchidebo, no? Eri zagacho contema, payashinga. Saga chok hong lune tun len na kongo da joshi yago kong swa madwe sudo mu da bedo nya swa paya. Oh, tukata kong pwen na na li. Paya shen kong do kuba tema tukata kong suda ma paula. Tukata kong suda kong do saga ku sudo mu da do nya swa paya. Pale. Pelu sagaka, saga conle lumbe, mangane, a juicy day, knowing two days with a sagaha, era, saga con, dilubiota. Dilu sagaku, piosu, domu, tabi, dom, yaswa, piata, dukada, contema, puimida, she delay. Kono kuba, mayabla. Kono kuba dega, palilu, sukhe, yame, puniti. Myanmalu pyo cha sadan so taw te ko le nin de lo be e twet la ma pe cha de da chaung phung ji ma me do ba bu naw e twet la ma ti lo kaung bi tu tu do kaung lo ai ma phaya shin ye kaung do saka ko so de so da belu saka myo le man kan ne a chu shi de knowing chu de so de saka ai saka da long thong Mangane a two shide tabi me Mangamu a two shimuku edima a tika tabi two shizi chine sandane Mangane dea sagamshim mesui Palule no win chule biome machule biome No win machuchine biome a two shizi china ubi Eddie sagamule payashina biole shide no Hey dane badalo the two jado payashia boma Eddie's around not on me, the choga. As you demuse you, doja de pogurile, she devil. Mano mane, a judo, she did, tabi me, no win machures, rau. Pure than jar widow, my team, mamma, the pogurile, the chu, missula. The choja do, elu poguri, tom, a chu, she doade, a yarile, nice she did. Tabi me, payasinga, a chu, she dago, a diga. Ye. A juicy dago, diga, tabido, main chantum, but a payashi and saga, no? Gombi, edi, payashi, saga chong. Sagaha, loka, taro, a dwep, but not don't win the lay. Oh. Payashi, a song maha, loka, taro, a dwep, but not juicy, but the lay. So loka, biode, edi, ma prana di mika da wun, doma. The messenger, dia, u hore, a chain. The message that the boat and then will be Payashi so much sagatong. Took down wind at it, nabbed the money, allow she lay, says she could teach it. Allow she valet? Says she could eat, Nene la Miazila. Lurema alone bond the yacht bay, pile. But you lay, Gondina, Toda Mandida Lee. Gondina the Ute Aria, Chetuare. Took down when I tell you when she did a book. That being any man, not being that a Buddha Payashin and Nibido, yet another took horror car, shut down and lead on. Oh,
တချောင်းမကြည့်နဲ့တာဝတိမြို့သူမြို့သားတွေဆိုကြည့်တာဝတိမြို့မှာလူဦးရေ၅ခုနှစ်ကတိရှိပါခုနှစ်ကတိရှိတဲ့တာဝတိမြို့ထဲမှာဘုရားရှင်ရဲ့အဆုံးအမစကားကိုနာကြားတဲ့အတွက်ကြောင့်အရိယာဖြစ်ကြတဲ့ပုဂ္ဂိုလ်တွေဘယ်လောက်ရှိသလဲ၅ခုတိဘာလို့ပါလဲဒါပေမဲ့ဒီနေ့တော့ကြည့်အင်ကြီးတလုံးမှမရှိတော့ဝန်နေကြ အဲ့တော့ရှိတော့ကအဲ့လိုဖယားရှင်ရဲ့အဆုံးအမစကားကြောင့်အထုတရားရသွားကြတဲ့ပုဂ္ဂိုလ်တွေကတိကရာချီပြီးရှိတယ်ပဲပေါ့အထူးသဖြင့်ကတော့သာသနာမှာတိတ်ထင်ရှားတဲ့လို့ဆိုရတဲ့အောင်ချင်းရှိပါတယ်မှာပါတယ်အာလဝကတို့အင်ကုလီမာလာတို့ဆိုဖယားရှင်ရဲ့အဆုံးအမကမရရင်အဝေစီဒုက္ကမဲ့ဟာတွေကြီးရှင်လားအဝေစီဒုက္ကသွားနေတယ်အင်ကုလီမာလာဆိုတာကဘာလဲဆိုရင် လူတွေရဲ့လက်ချောင်းတွေကိုဖြတ်ဖြတ်ပြီးတော့လေဝင်းကိုဒီကုန်းထားသူမလို့အင်္ဂုလိမာလာလူတွေကိုသူထောင်နေချီပြီးတတ်ခဲ့တာတတ်ခဲ့တဲ့လူတွေသူအချောင်းပြူပြီးတော့တေကြတဲ့ပုဂ္ဂိုလ်တွေနဲတာမဟုတ်တလောက်လူတိုင်းဖခင်အဆုံးအမစကားနဲ့မတွေ့ဘယ်ရောက်မှာလဲအဝေစီပဲကြာစရာရှိတော့တယ်နော်ဒါပေမဲ့ဗုဒ္ဓဖခင်ရှင်ရဲ့အဆုံးအမဒီမင်းသူ့အတွက်ကျင့်သုံးစရာဖြစ်သွားတဲ့အတွက် အဲ့ဒီလမ်းညွန်ဆုံးမတဲ့ထူစကားကိုအခြေပြုပြီးတော့မှာဗုဒ္ဓဖျားရှင်ဗုဒ္ဓဖျားရှင်ရဲ့အဆုံးအမကြောင့်သူပါဖြစ်သွားသလဲအကျွတ်တရားရသွားတောတပန်တက္ကရကအနာကယဟန္တာဖြစ်သွားလူတတ်ခဲ့တဲ့မကောင်းမှုအကုသို့ကံအလုံးကိုတောတပတ်တိမဲ့နဲ့ရှင်းပြလိုက်တဲ့အဲ့ဒီကံလေးအကုန်လုံးအရင်ကလုတ်ခဲ့တဲ့မကောင်းကံလေးအလုံးကိုဗုဒ္ဓဖျားရှင်ရဲ့အဆုံးအမလမ်းစဉ်တိတ် ကျင့်လိုက်တဲ့အခါကျတော့မကောင်းအတိတ်ကပါလာတဲ့အပေရောက်ကြောင့်မကောင်းကံကိုတောတာပတိမဲ့နဲ့ဖြတ်သလိုရတယ်။နော်။တခြားလားအဆုံးအမစကားလား။အဆုံးအမစကားကြောင့်ဘာဖြစ်သွား။ရဟန္တာဖြစ်သွားတယ်နောက်ဆုံး။ဘာဖြစ်သွားလဲ။ဟိုးလူတို့လောက်သားတဲ့လူတို့မှာရဟန္တာဖြစ်သေးသူတို့တော်ကောင်းတို့မရနိုင်ဘူးလား။မသိနိုင်ဘူးလား။ပဲရောက်သားဖို့လို့ မသာဘူးမသာဘူးတော့သူတော်ကောင်းတို့ကသူတော်ကောင်းပဲပေါ့နော်ဒါပေမဲ့အင်ကူလီမာလာကဆိုးတဲ့အခါတုန်းကလေအဝေစီဂျိုးကအောင်ဆိုးတာကောင်းတဲ့အခါကျတော့လေဘယ်သူမှလိုက်မမိနိုင်အောင်ကောင်းလားအဲ့ဒါလိုသူမျိုးအဲ့တော့အင်ကူလီမာလာကဘုရားရှင်ရဲ့အဆုံးအမစကားမတွေ့ရင်အဝေစီဂျိုးကစရာရှိပေမဲ့အဆုံးအမရဲ့တန်ဖိုးကိုပြောနေတာဘာရဲ့တန်ဖိုးလဲ အဆုံးအမဗုဒ္ဓဘုရားရှင်ရဲ့အဆုံးအမစကားပြောစမ်းဟဲ့ပါဘုရားရှင်ရဲ့အဆုံးအမအေးတတ်တော်ရတဲ့အတွက်အကျိုးမရှိဘူးလားရှိတယ်လားဒီကုဒီအာလာဝကဆိုလို့ရှိရင်ခုနှစ်နှစ်လုံးအာလာဝီဘီကြီးမှာပွဲတော်တအုပ်လူတယောက်နဲ့နေတိုင်းစားခဲ့တာခုနှစ်နှစ်ကြာသွားအယုတော်တော်ပေါလောက်အာလာဝီဘီမှာအိန္ဒိယနိုင်ငံရောက်တဲ့အာလာဝီဘီလိုက်ရှာတဲ့ အိန္ဒိယနိုင်ငံရောက်တဲ့အာလာဝီဘီလိုက်ရှာတဲ့ခုတက်တီမတွေ့သေးဘူးကောတံဘီတော့ရှာရင်ရှာရင်တွေ့သွားတယ်ကွာတကယ်ရှိတယ်ဒါပေမဲ့သူ့နေရာအထိုင်မှတည်းပဲရှိတာပေါ့နော်ကောတံဘီလေဖုန်ကြီးရှာတယ်တွေ့တယ်နောက်တစ်ခုကဘာလဲဆိုဟိုတန်သူမှာဂီရိဆိုတဲ့မြို့ဟောင်းနေရာလိုက်ရှာတယ်တွေ့တယ်ကွာဟိုတာဂီရဆိုတဲ့မြို့လေခုနှစ်စာဖုန်ကြီးပြောခဲ့တယ်တွေ့တယ်နော် အဲ့တော့အခုပြောတဲ့အဲ့ဒီအာလာဝီဘီကမတွေ့သေးဘူးအဲ့တော့ဗျံခန္ဒီမှာဒီနေ့ကတော့ဗျံခန္ဒီမှာသတင်းစကားကြားရတယ်အဘယ်ဖက်အရမှရှိနေတယ်လဲဆိုတဲ့အခါကျတော့တာဝုထုရဲ့အနောက်မြောက်ဖက်ရွံ့ရွံ့မှရှိတယ်လို့ပြောတယ်နောက်တစ်ခါသွားရင်တွေ့အောင်ရှာအောင်အဲ့ဒီကောမန်ဘီဘီမှာအဲ့ဒီမှာအော်ကောမန်ဘီဘီလေအမကောင်းအာလာဝီဘီ အာလာဝကဘီလူတခြားလားလူသားစားတာလားကောင်းတာလောက်တာလားမကောင်းတာလောက်တာလားဟေးဒါဆိုရင် တော်တော်ပါ့မရှင်းတော့တာ။တော်တော်ပါ့မရှင်းလူသားမစားတော့ဘောကွာ။အလာဝကဘီလူ ਈ တသက်လုံးသက်သက်လုံးစားတော့ပါလေဗျာ။
တော့တပံတီးပြီးတော့တက်တက်လို့စားတော့တယ်ဒီတော့ကအလာဝေပြည်သူပြည်သားတွေကအလာဝကသုတ်တန်ကိုနောက်ထပ်တပံပြန်ဟောပြတဲ့အခါ၈သုံး၄ထောင်ကျွတ်ပြန်ရကြတယ်ဖယားရှင်ရဲ့အဆုံးမစကားကိုအကြည့်ပြုပြီးတော့မှကျွတ်တန်းဝင်လိုက်ကြတာဘလောက်များသလဲ၂၄တင်ချီကတိ၈၀ပို့ချီတဲ့သိဖယားရှင်ရဲ့အဆုံးမစကားဟာလောကသားတို့အတွက်အကျိုးမများဘူးလားအကျိုးများတယ်နော် အဲ့တော့အဆုံးမကဗုဒ္ဓဘုရားရှင်ကနေပြီးတော့မှအဆုံးမအဲ့ဒါလောက်ထိကြအောင်အကျွတ်တရားရသွားကြတာဘာလို့လဲတိကျပြတ်သားမှုရှိလို့ဟုတ်လဲရှင်းရှင်းနဲ့ပြောရနေရမှာရှင်းရှင်းနဲ့တိကျတယ်ပြတ်သားတယ်မအမှန်တရားတွေကိုပြောတော့မယ်ဆိုဗုဒ္ဓကတိတ်ရှင်းရှင်းနဲ့တိကျတယ်ပြတ်သားတယ်ဒါကြောင့်မလို့လူသားတွေရဲ့အသိအမြင်တွေအပြောင်းအလဲဖြစ်သွားတာဘာလို့ရှင်းရှင်းနဲ့လဲလို့မျိုး ပြပြသားသားရေးရင်ဘာလို့ပြောရတာလဲဆိုရင်ဘုရားဘုရားရှင်ကရှင်းအောင်မြင်လာလို့ရေးရေးပြောရတာပြောစမ်းပြပါလို့ရှင်းအောင်မြင်လာလို့အိန္ဒိယနိုင်ငံမှာဝါဒကြီးရတယ်နိစ္စဒုံကဘုန်းကြီးပြောခဲ့သလိုဝါဒကြီးရတယ်တိတ်ရှုပ်တဲ့နေရာဖြစ်ပါတယ်ဝါဒဘောင်းတစ်ထောင်အဲ့ဒီတစ်ထောင်သောဝါဒတွေအားလုံးတည်းကိုတလုံးတွေချုံးကျင်အတ္တတလုံးတည်းပဲ ဝါဒတစ်ထောင်စလုံးကအတ္တဝါဒကြီးပဲအိန္ဒိယနိုင်ငံမှာအတ္တဝါဒကြီးဝါဒတစ်ထောင်လုံးလုံးအတ္တဝါဒကိုလက်ခံတာတယ်ဒုဗုဒ္ဓဘုရားရှင်ပွင့်လာတဲ့အခါမိဂဒဝုံမှာပဲရူပံဘိက္ခုဝေအနတ္တအတ္တမဟုတ်ဘူးဟေးဘုရားနဲ့လောကကြီးအနတ္တဖြစ်တယ်လို့ဒီလိုကြွေးကြော်တာဖယားစကားကြွေးကြော်တာဗာလေအတ္တဝါဒကိုတွန်းလှန်တာဖြိုခွင်းတာရှင်းအောင်ပြောရင်ဒုဖယားကတော်လန်ရေးသမားကွာ ဟုတ်လေပါတော်လာလေဝါဒတော်ပါတော်လာဟာအတ္တဝါရကိုတော်လာချီမုံးပလိုက်တာအဲ့ဒါအိန္ဒိယနိုင်ငံမှာဘာလို့လဲဆိုလူတရားလို့ရှိ60လုံးဗုဒ္ဓဘာသာဖြစ်သွားတာဒီတော့ကအဲ့ဒီမှာဒီဝါဒတွေအလုံးထွန်းကျင်နေနေဆိုဗုဒ္ဓဘာသာရှင်ကနေနေချီဖြစ်နေနေဆွမ်းအားပါဘာလဲရေးရင်လို့ပြတ်သားလို့ပြောစမ်းပါ ဘာလို့ရေးရင်ပြတ်သားလဲဆိုရှင်းရှင်းမြင်လို့ပြတ်သားတာပြောစမ်းပါလားရှင်းရှင်းမြင်လို့ပြတ်သားတာဟာဒါမသိကြသူတို့ကနေပြီးတော့ဗုဒ္ဓဘုရားရှင်ကြီးကိုဘာလို့လူညာလို့အတိတ်ခံနေဘုရားရှင်သာသနာပြုခဲ့တာအိန္ဒိယနိုင်ငံမှာနော်အေးဒါနဲ့ပတ်သက်လို့သူဆက်လန်းတစ်ခုပြောမှာဆက်လန်းတစ်ခုပြောမှာငါပြောတာလည်းများသွားပြီအခုမှဆက်လန်းထည့်လိုက်ဦးဆက်လန်းထည့်မယ်ဆိုတဲ့အခါကျတော့ ဘသူအကြောင်းနဲ့ပတ်သက်ပြီးတော့ထဲမလဲဆိုတဲ့အခါနေကြောတာပရပိတ်နေကြောတာပရပိတ်နဲ့ဆက်ဆက်ပတ်တယ်ပြီးတော့မှသူ့အကြောင်းကိုပြောမယ်သူတို့ကဘာအယူဝါဒရှိသလဲဆိုတဘောကုတ်ရှိတဝါဒဗာလဲတဘောကုတ်ရှိတဝါဒကျင်ပါဘာပဲပြောပြောအတ္တဝါဒပဲပေါ့သူတို့ဒီဘက်မှာရှိလေစီတုံအကြောင်းရှိပါ အဲ့ဒီတော့တာဝတိမြို့ထက်ကတန်တာနဆိုတဲ့သူကျွဲတန်တာနဆိုတဲ့သူတကျွဲတယောက်ကနေပြီးတော့ဖယားရှင်တောင်းတော်ကိုသွန်းသွန်းပြီးတော့မှတရားနာနေရှိတယ်တာဝတိမြို့ထက်ကတန်တာနသူကျွဲနာမည်ဘယ်လိုခေါ်တန်တာနသူကျွဲ ဖယားရှင်ရဲ့ကျောင်းတော်ကိုသွားမယ်ဆိုပြီးတော့ဖယားရှင်ရဲ့ကျောင်းရှိပြန်မှာပရပိတ်ကျောင်းရှိတယ်အဲ့ဒီပရပိတ်ကျောင်းကိုယ်ကလာမင်းကြီးမိဖုရားကလူထတာဗျအဲ့ဒီကျောင်းကိုအဲ့ဒီမှာကျောင်းလိုက်ရောက်တဲ့အခါဒီအချိန်ကတော့ဖယားရှင်နဲ့တပည့်သားတို့က ဒီတော့တတ်သမပါဝင်စားနေတုန်းရှိသေးတယ်ဒီတော့အချိန်နည်းနည်းရသေးတယ်ဘရပိတ်ကျောင်းတော့ဝင်လေလေဥမာပဲဆိုပြီးတော့ဘရပိတ်ကျောင်းဝင်တယ်အဲ့ဒီဘရပိတ်ကျောင်းရစေတုံကျောင်းတော်မရှိတော့ဘူးဘရပိတ်ကျောင်းခုတည်းတည်းရှိသေးတယ်ဗျဘရပိတ်ကျောင်းနေခုတည်းတည်းရှိသေးတယ်
ဖယားကျောင်းတော့မရှိတော့ဘူးဘရပိတ်ကျောင်းရှိသေးတယ်ဗျာအဖို့မို့တဲ့လူတွေနေတာကျောင်းပေါ်တက်သွားဘရပိတ်ကျောင်းပေါ်တက်သွားတော့ကျောင်းကတော့သဗ္ဗနနခခညာညာယူအတွင်းနဲ့ရောက်တော့ဘရပိတ်တွေရဲ့အဲ့ဒီမှာတပည့်တွေကနေပြီးတော့စကားတွေပြောနေကြတာဖုံဖုံဖုံညာအိုက်ခဏီသူယောဂီတို့အုံးနေတယ်လို့နေမှာပေါ့စကပတိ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 နဲ့အုံးခါတဲ့အော်ပြီးခေါ်ပြောလိုက်တယ်တန်တနာသူကျွဲကနေပြီးတော့ဘာဖြစ်သလဲဆိုတဲ့အခါဖယားရှင်ကြောင်းတော်နဲ့ကြွားလိုက်တာစီတုံနဲ့ညာကြွားလိုက်စီတုံကတော့မလို့အပ်ပဲစကားမပြောစိတ်ငြိမ်မှုကြည်ရဖယားရှင်ရဲ့ကြောင်းတော်ကသူ့စိတ်ထဲမှာနှိမ်ရှင်ပြီးပြောတယ်နော်ဖယားရှင်ရဲ့တည်င်းသုံးတော်မူရာတန်ဃာတော်တို့ရဲ့တည်င်းသုံးတော်မူရာကြောင်းရတော့ဤချမ်းနဲ့စိတ်ငြိမ်နေကြည်နူးစရာတိတ်ကောင်းအခုပရပိတ်တို့ရဲ့ကြောင်းတော်ချက်တော့အဲ့ဒီမှာသာနာတဲ့ခန့်ညာတဲ့ဒါပေမဲ့လို့ဆူညံပွဲနေကြည်တည်မရှိဒီလိုခံစားတာပေါ့စကားဆိုတာသူ့နေရာနဲ့သူသုံးမှအာဝင်ကွင်ကြသုံးမှအကျိုးရှိတယ်ပုထုရှင်တို့ရဲ့စကားသည်အဝင်ကွင်းကြအသုံးမချဘူးဆိုရင်အပြစ်များတယ်။တပားသူတို့ရဲ့စိတ်ကိုအနောက်အရှက်ဖြစ်သွားစေတယ်။ကိုယ်စကားကြောင့်သူများအနောက်စိတ်အနောက်အရှက်ဖြစ်သွားစေတယ်။အဲ့ဒါကြောင့်မလို့ချစ်စီလူလေလက်နှလုံးထဲကထွက်လာတဲ့အပန်း။ဘာသာလို့ပြောတာ။ဘာသာရေးသူကသူရှိနေတယ်စကားပြောမှဖြစ်တာ။စကားမပြောဘာသူကသူရှိနေတယ်။ချစ်စီလူလေလက်နှလုံးအောင်စီလူလေးလက်နှလုံးအလက်နှလုံးကြားလက်နှလုံးဝဲသူတို့ပြောကြတာလက်နှလုံးကြားတဲ့ကထွက်လာတဲ့အသံကအပြည့်ဖြစ်တာအဲ့လိုလုံးစားစကားကိုလူသူလူအသုံးမချတတ်ဘူးဆိုရင်ဘာဖြစ်တတ်သလဲအကျိုးတဲ့အပြစ်များဘာတဲ့ဘာနဲ့လဲကိုကြည့်တန်တနာသူကျွဲနားထဲမှာပူလွန်လိုက်တာဒီပရပိုက်တွေဘွတ်တီဘွတ်တီဘွတ်တီနဲ့ပြောနေတာပေါ့ပုတုပတိနဲ့တူတူလည်းမပြောတတ်ဘူးအဲ့လိုဆိုတဲ့အခါကျတော့အဲ့သူကအရှင်းတန်းမရှိဘူးဆိုတဲ့ဟာသူစိတ်ထဲမှာဆုံးဖြတ်သွားတာအရှင်းတန်းရှိသူတို့ဟာလိုအပ်တယ်လို့ပဲပြောတာဟုတ်ကွာအရှင်းတန်းနေသူတို့ဟာမလိုအပ်လဲပြောနေတာဟုတ်ကွာစကားစကားပြောဖန်များတော့စကားတဲ့ကဇာတိပြဇာတိဆိုတာမူရင်းသူ့ရဲ့စိတ်ဓာတ်ဒီအလုံးပေါ်ပြနေတယ်လို့ပြောတာအရင်ချင်းဘလောက်ရှိတယ်မရှိဘူးဆိုတာလူတွေပါနဲ့သတ်မှတ်တာသူအတန်ထွက်လာတဲ့စကားနဲ့သတ်မှတ်တာပဲများများစကားပြောခြင်းအရင်ချင်းမရှိတဲ့လူတွေမဟုတ်တဲ့စကားတွေတီထွက်လာအရင်ချင်းရှိတဲ့လူတွေတော့အဲ့ဒီမှာစကားပြောရင်းဆွေးနွေးရင်းကနေသူအတန်ဟုတ်တာတွေတီထွက်လာတော့လူကရှိန်ရှိန်သွားဟုတ်လားအခုအရင်ချင်းမရှိကြတဲ့အတွက်ကြောင့်အဲ့ဒီမှာဆူညက်ပွက်တယ်အဲ့ဒီကြောင့်အဲအဲ့တော့အတံပေးဥမယမယ်စေတနာကောင်းလေအဲ့ဒီတော့အကြီးဆုံးဖြစ်တဲ့ဏိကြောတာကိုသွားပြီးတော့အတံပေးတာကောင်းစေခြင်းနဲ့စေတနာနဲ့ပေါ့ကောင်းစေခြင်းနဲ့စေတနာအပြည့်နဲ့အဲ့ဒီမှာအတံပေးတဲ့အခါကျတော့ဟေးအရှင်ဖျားအရှင်ဖျားရဲ့တပည့်သားတွေကနေပြီးတော့မှဒီလူကြီးဆိုရင်ဉာဏ်သက်မှုကမရှိဘူးပဲစီတုံကျောင်းဖယားရှင်ရဲ့တပည့်နဲ့ဖယားရှင်တို့ကနေဉာဏ်သက်မှုရှိတယ်အဲ့လိုနည်းတွေကျင့်သုံးရင်မကောင်းဘူးလားလို့အကြံပေးတယ်ပေါ့ဒီကျောတာပရိပက်ကခေါင်းဆောင်အဲ့လိုပြောတာကိုအကြံပေးတာကိုဝေဖန်တယ်လို့ထင်တာဗာလေမြင်မာလားအမြင်မာလားအာလောကမှာအဲ့ဒီမှာအကြံပြုတာကိုခံယူနိုင်တဲ့သူဟာကိုယ်အပြစ်ကိုကိုမြင်တတ်သူမှလက်ခံနိုင်တဲ့အခြေချင်းရှိတယ်။ကိုယ်အပြစ်ကိုကိုမြင်ဖို့ဆိုတာဘာနဲ့ကြည့်မှမြင်တာလဲ။ဉာဏ်နဲ့ကြည့်မှမြင်တယ်။ဘာနဲ့ကြည့်မှမြင်။ကိုယ့်ရဲ့ချွရင်းချက်တွေအာနဲ့ချက်တွေလိုအပ်ချက်တွေကိုကိုယ်ကိုယ်တိုင်ကမြင်နိုင်တဲ့ဉာဏ်စွာအားရှိပါမှာအဲ့ဒီတပတ်တူတူရဲ့အကြံပြုတဲ့အရာကိုလက်ခံနိုင်တဲ့စွမ်းအားရှိတာ
ကိုမအတိညာဘလောက်ရှိတယ်လဲဆိုတဲ့အနေထားကိုယ့်ရဲ့အနှဲ့ချက်တွေကိုဘလောက်မြင်အောင်ကြည့်နေကလေးအဲ့ဒီပုံမှာမူတည်တာပဲကိုအနှဲ့ချက်ကိုကိုမြင်မှအဲ့ဒီမှာကိုမမြင်တဲ့အကွက်လေးတွေကိုရှိနေတယ်ဆိုရင်တပတ်သူကအကြံပြုရင်လက်ခံနေတဲ့ရည်ချင်းရှိတယ်နော် ကိုကိုကိုတိပီတပီဟုတ်ပီမှန်ပီအရာအလုံးငါတိငါတငါမြလောက်ထားပြီဆိုရင်အဲ့ဒီလူဘသူပြောပြောလက်မခံတော့လက်ခံနေတဲ့အခြေချင်းမရှိတော့ဘာလို့မရှိတာလဲဆိုတော့သူတိတယ်လို့သူလောက်ထားတာဟုတ်ကွာဘယ်လိုလောက်ထားတာလဲဟဲ့ဘုန်းကြီးတို့ကတော့အဲ့ဒါကိုကိုတင်ကနေပြီးတော့မှအရင်တော့ကိုတင်ကနေငါတိတယ်လို့အကြာကြီးလောက်ခဲ့ဖူးတယ်အမှန်တိုင်းပြောရင် ကိုကိုတင်ကကိုကိုတင်တိတယ်ထင်ပြီးတော့မှလုံးတဲ့အလုပ်တွေမှန်မများတလွဲတွေကြီးပဲလွဲတယ်လို့ဘာလို့ပြောတာလဲအမှန်ကိုတွေ့လို့အလွဲလို့ပြောတာအလွဲတွေကြီးကိုတင်ကဖြစ်ခဲ့ဖူးပါတယ်ကိုတင်ကဟုတ်တဲ့ထင်ပြီးတော့မှအရန်ကာရောဆွတ်လုတ်လို့ရှုတ်ခက်တာတွေအများကြီးအချိန်ကုန်ခဲ့တာတွေအများကြီးအဲ့ဒီအရာတွေကိုတော်တဲ့ရောက်တဲ့အခါကျမှဟဲသိမ့်တော်ဟာဘုန်းကြီးကိုတင်ပေးလိုက်တာ ဘင်းပါမမဒီသေးဘူးကွာဆိုတဲ့အသည့်တင်ပေးလိုက်တာတော့တဲ့မှာရောက်တော့ဘုန်းကြီးနလတိန်တီဝင်းလေထွက်လေကိုတဲ့အောင်မရှူတတ်ပါဘူးတဲ့အောင်မရှူတတ်တဲ့အခါအခုသူတော်ကောင်းတို့ဘုန်းကြီးတော့ညံ့နေလူတယောမှမပါဘူးဒီမှာအခုတဲ့အောင်အကုန်ရှူတတ်ကြပြီဟုတ်လားရှူတော့လားတဲ့အောင်ရှူတတ်ကြပြီအဲ့တော့ဘုန်းကြီးကတော့တဲ့မှာနေနလလုံးလုံးအထောက်တဲ့အခါလုံးဝဝင်းလေထက်လေးကိုတဲ့ တဲ့တဲ့မရှိနိုင်ဘူးလွဲတာအကြည့်ဖြစ်နေတဲ့အခါနောက်ကျတော့ကိုယ့်ကကိုစဉ်းစားပါအော်ဒါလေးတော့မရှိတတ်ဘူးဒါလေးတော့မသိဘူးတလောလေးတော့မသိဘူးတလောလေးတော့မသိဘူးလို့ကိုယ့်စိတ်ကိုယ်အဲ့လိုပြောရကနေနောက်ကျတော့ပါဖြစ်တယ်အဲ့ဒါဆိုငါသိတာပါရှိလဲလူစဉ်းစားဘာမှမရှိဘူးအခွန်ကြီးတက်တက်နဲ့အဟုတ်ထင်ပြီးတော့မှကြွားလုံးထုတ်လိုက်သေးတယ်ကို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 ဘယ်လိုပြောတာမဟုတ်ဘူးကိ
วิ่งเลยทวนเลยลีดอนเดี๋ยวอมลุกดาบุสุดเลยอย่ามันไม่จ้าตัวมานาดีกว้าจ้าตัวไม่แม่ลุเล่ไม่ชิวชาวแม่ลุเล่ไม่ชิวปีอะไรลุเล่ไม่ชิวโดยเมื่อเบ็ดมาเจ้าส่งไปแล้วส่งเนี่ยฮะอากงส่งไปแล้วส่งไปทักคนละโดยเดี๋ยวมาบ้ามันลุกดาวิ่งเลยวิ่งเลย จ่าเรียสาหัวมิชิวมันเนี่ยเข่งส่วนตัวไปดูตัวลงเก่งทวดเบียดีเลยไอ้เราไอ้เรื่องเลยทวดเลยลอยยิ่งลอยยิ่งกันเนี่ยมาเดินอะไรข้าจะรู้บ้ามันไม่ดีเลยดูไม่รู้เพี้ยนแต่ส่วนอาดีระบาชีเลยเส้นใจบ้ามันไม่ชิวแต่ส่วนไอ้ยิ่งน้องอาดีเลยสุดไอ้เด็กก็สาวเทพพับบิดอ่ะงาดีเนี่ยจวนจีนี่ละกูเป็นดีมั่วบุสาวเทพก็อาดี พัลลูดีเดมัลลูดีเดดิวลูดีเดดิกาเอร่ากาบาเลดูโกดิงดีมหูบุอังอาดีปัดดีเลยโกดิงดีสุดาโกดวินดันนังกูดีเดดีมันดัลย์โกดิงดีเชพาร์อดวินดันนันดีมะโกดิงดีอดวินดันนันเนี่ยมาดีเดชินเนกูดีจีโกดวินดันนันเนี่ยก้อนเนี่ยยามยาดัลละมก้อนเนี่ยยามยาดัลละ นี่เลยใจด้วยนี่เลยจีบอ่ะก้อนเนี้ยด้วยนี่ละละมะก้อนอะไรเนี้ยด้วยนี่ละละขันได้ยังเลยจีก้อนอะไรเนี้ยด้วยนี่ละละมะก้อนอะไรเนี้ยด้วยนี่ละละทุกข์ด้วยนี่ละทุกข์ด้วยนี่ละละถ้าสุดเอ็ดอะไรจีบหันยังขันได้มะก้อนลูกดีเด่นนี่ถ้าอยากได้ก็จะต้องพามามาเดี๋ยวจะจ้องเฮ้ยเอริเอชิงก็จะต้องพงจีอันนี้ไปดูมาเอริมา ไอ้ยังดีเดี๋ยวสุดเลยดีขนาดอากงลุกจับจ้าตัวตาไอ้ยังทีน่าละมันดีบุเชื่อละทีน่าเด้มันดีบุแต่เกมดีบุไอ้เราบาลเลสุดละทีน่าได้ยังขนาดไหนบ้าขนาดไหนมานะขนาดตีเดี๋ยวลุกไทยตีเสียจ้าไม่ชิวอะไรจำเราพูดเดียวแต่เกมเราจีดอแต่เกมดีเดียกันจ้าตัวมานะกว่าจ้าตัวเลยไอ้ยังมานะกู มานะกูควานช้าบิดออกมาเอริมามาดีเดือดลูกมานะกูเคยช้าบิดดีมาดีตีหนึ่งเคยสีดานี่หนึ่งเคยสีดาเพราะว่ามาดีจริงจริงเนี่ยสุยเอริมาบาลูเลสุดเด็กค่ะ
ဟေးအတိညာတကားကိုပိုက်ဆိုတတ်တဲ့မာနတရားတွေကိုကွာလျော့သွားအောင်လုပ်နေနေစွာအားရှိမှာမာနတရားတွေကိုဖယ်ထားနေမှာအတိညာသိဖြစ်ခွင့်ရှိတာရှင်းလားပြီးတော့ခံရမယ်ငါ့မှာဘာမှမသိသေးဘူးဆိုတဲ့အနေထားကိုကိုယ့်အကိုစီစီကြည့်ရင်စီစီကြည့်လို့မသိသေးဘူးလို့သိမှသိချင်စိတ်ပေါ့မှာပြောစမ်းပြောစမ်းမလို့ ဟောအခုနေကြောတာဘာဘက်ကနေပြီးတော့မှသူ့ကိုတန်တာနာသူကျွဲကအကြံပြုတာသူလက်ခံနေရလားဘာလို့လို့သူသိပြီထင်လို့ဘလို့ထင်တာလဲဘဝမှာကြောက်စရာကောင်းဆုံးကငါသိပြီလို့ထင်ထားတဲ့အထင်ဟာတိတ်ကြောက်စရာကောင်းဆုံးပါဘာလို့လဲသိပြီလို့ထင်လိုက်တာနဲ့အတိညာတကားပိုက်သွားပြီနောက်ထပ်သိစရာသိတယ်မရှိတော့သူ့မှာအတိတ်အမြင်တိတ်တွေမရှိတော့အဲ့ဒီလိုလမ်းစာပိုက်သွား တည်တယ်လို့ပြောတဲ့လူဟာအဲ့ဒီမှာတည်တယ်လို့ထင်မြင်ယူဆသွားတဲ့လူဟာနောက်ထပ်တည်စရာကြောင့်မရှိတော့သူတော်ကောင်းတော့ကတည်လို့တရားစခန်းလာဝင်တာလားမတည်သေးလို့လာဝင်တာလားမတည်သေးလို့တည်ရှင်စိတ်နဲ့လာဝင်ကြတာနော်တည်ပြီလို့ထင်တဲ့လူဟာဝင်ရှင်စိတ်ကိုမပေါ့နဘေးကနေပူကြီးပူကြီးနေဝေဖောင်းပါရဝေဖောင်းပါဟုတ်လား ကောင်းပြီအဲ့ဒါဆိုရင်မတည်သေးဘူးလို့သိအောင်လုပ်ရင်တိချင်တဲ့စိတ်တွေမပေါ့လာဘူးလားဟာမတည်သေးဘူးဆိုရင်ကိုယ်မှမတည်သေးဘူးလိုအပ်သေးတယ်အဲ့ဒီအချက်တွေအရေးကြီးတယ်နော်ခဏခဏပြောမိတယ်ဘုန်းကြီးဘုန်းကြီးပြောတာအခါနဲ့ဆယ်တော်မကတော့နဲ့တူတယ်ဟုတ်ဟိုဒီနေမှာပြောခဲ့တာဘာလို့လဲဒါအရေးသိတ်ကြီးတဲ့အရာဖြစ်တယ်ဒါကဟုတ်ခံယူမှုအမှားကြီးခံယူတိုင်းငါသိပြီလို့ခံယူတိုင်းမာနဝ
ဒီကြောင့်ဘာလို့လဲဆိုတော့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 
ပြီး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 တိပြီးပြီးဆိုရင်ပြီးပြီးသွားရင်တိချင်စိတ်တွေလို့ထလာတာဒါပြောချင်တာဒါပြောတယ်မတိသေးဘူးလို့ပြီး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 တိချင်စိတ်တွေဘာဖြစ်လာလဲလို့ထလာတိချင်စိတ်နဲ့လေ့လာမှသိနိုင်ခွင့်ရှိတာပြောစမ်းရင်ဘာလို့ဟုတ်ဒါကြောင့်မလို့အဲ့ဒီမှာတခါတည်းအကြတော့သူတပါးနေကိုကိုအခုကိုလာပြီးတော့ပြောတဲ့အချိန်မှာဟာမင်းဘယ်လိုလွဲ့နေတယ်ဆိုစဉ်းစားအောင်ပါ အရန်ကရောစိတ်မတူလိမ့်နဲ့အခုကြည့်တန်တနာသူကျွဲကနေပြီးတော့ဘာဖြစ်လဲနေကြောတာကိုအကြံပေးတာအကြံပေးတာကိုသူသိတယ်လို့ထင်ထားတော့ဘာဖြစ်သလဲဆိုတဲ့အခါသူသိတယ်လို့ထင်ထားတာသူသိတယ်လို့ထင်ထားတော့ဘာဖြစ်သလဲဆိုတဲ့အခါကျတော့ဘာဖြစ်လဲသူမှမန်ခံနေတယ်ပေါ့ဝေးဖန်တယ်လို့ယူဆတာပေါ့အကြံပေးတာကိုဝေးဖန်တယ် ဒီနေ့ကတိုင်တိုင်တိုင်ခနဲ့ပေါ်ခွဲလာဟေးဘုရားရဲ့ကောဓမဘုရားဖျားရှင်ရဲ့တည်င်းသုံးတော်မူတဲ့စီတုံကြောင့်ကနေပြီးတော့ခုတော့အရှင်မြတ်နေနေသေးပြီးတော့အချမ်းနေတာပဲတဲ့အရှင်ဘုရားကြောင့်ကလည်းပဲအဲ့လိုဆိုရင်ကောင်းတာပေါ့အခုအရှင်ဘုရားရဲ့တပည့်တွေကဆူမြန်ပွဲနေတာပဲအဲ့ဒါကိုအခုလိုနီးနေထိုင်မကောင်းဘူးလားလို့အကြံပေးတာဟောတော့တာကတိုင်ခနဲ့ထွက်လာ ထွက်လာပြီးတော့ဖယားရှင်ကိုပါပြောဟေးတန်တနာနိရှင်ကြီးဂေါတမကဘလောက်ပြီတို့တော့အာလာလာလာသူဗုဒ္ဓဖယားရှင်သူတို့အခေါ်နဲ့ခေါ်တော့ဂေါတမတဲ့ဘယ်လိုပါလဲသူတို့စကားနဲ့ခေါ်တာဂေါတမဂေါတမနွယ်ဖွားဖြစ်လို့သူဂေါတမလို့ခေါ်တာအဲ့တော့အချပါတာဟိုတပတ်အကျင့်နေကျင့်နေကြတဲ့ဟို သာသနာ့ဒိဋ္ဌိရတော်ကသူ့ဗုဒ္ဓဖယားရှင်ကိုဂေါတမလို့ပဲခေါ်တယ်အဲ့ဒါနဲ့အခုတန်တနာကရှင်နေမှာထောင်းခရစ်ဖြစ်လာတင်းတို့ရဲ့ဂေါတမဘလောက်သိနေလို့လဲတဲ့မန်ထောင်းလာမန်ထောင်းလာငါ့ကိုအဲ့ဒီစီတုံကြောင့်နဲ့သူနေရမလားဆိုပေါ့သူကတာတယ်ပေါ့သူကတာတယ်ပေါ့ဖယားထက်သူကတာတယ်ပေါ့ယူဆတာကဖယားကသူ့လောက်မသိဘူးပေါ့အတိတ်ပဲကလေ တူအမိနဲ့တူအမိနဲ့ကြည့်ရင်တော့သူကဖယားကိုကြည်ညိုရင်းဆိုစိတ်ရှိလို့တီးပီးသားဖြစ်လို့သူ့အပေါ်မှာဒီလိုစိတ်ဖြစ်တာပေါ့ဒါပေမဲ့သူတပည့်တွေသွားကြည့်ပါလား
ူးဆရာကသာတယ်လို့ဒီလိုပြောမှာပဲနော်သူတို့ကြည်ညိုတဲ့စိတ်မှမရှိတာဟုတ်ကွာနော်အဲ့ဒါကိုဗုဒ္ဓဘုရားရှင်ကိုအဲ့ဒီမှာသူကစကလုံးနဲ့ထိုးနေတာဒီမှာအဲ့တော့တန်တနာသူကျွဲကနေပြီးတော့တခြားလားအကြံပြုတာလားအကြံပြုတာကိုသူဘယ်လိုထင်တာလဲဝိပါနေလို့ထင်တယ်ဝိပါနေလို့ထင်တယ်ဒီအဲ့ဒီစီတုံကြောင့်ကအဲ့ဒီဂေါတမဘလောက်တည်လို့လဲတဲ့သူဘလောက်တည်လို့လဲသူပါစကားပြောတတ်လို့လဲသူကဘလို့ဘသူတွေနဲ့ဘသူတို့နဲ့ဆွေးနွေးဖူးပြီလဲတဲ့သူပြောတာဟုတ်သူတပားရဲ့အယူဝါဒကိုသူဘလောက်ထိကြအောင်နိုင်နေနိုင်တာလဲတဲ့ဘလောက်ကြောင့်သူအောင်းနိုင်ခဲ့တဲ့အနေထားသူရှိပြီလဲတဲ့ဒေါသနဲ့ပြောထွက်လာတာနော်ကိုလိုမဆိုတဲ့ပုဂ္ဂိုလ်ကဘာစကားမှလည်းမတောက်ဘူးပဲသူဘုရားမဟုတ်ကဟုတ်ကမပြောဘူးကွာ။ဘာစကားလည်းမပြောတတ်ဘူးလေ။အဲ့ဒီဘာဖြစ်လဲဆိုတဲ့အခါဟုတ်ပြောရလူရမဝင်တဲ့လူတဲ့လူတော့တူးရတဲ့လူမဟုတ်ဘူးတဲ့။သူဆွဆွဲတာ။ဘာလို့ဆွဆွဲတာလဲ။ဖယားရှင်။ဘာလို့ဆွဆွဲတာလဲ။ဘာလို့လို့ဆွဆွဲတာလဲ။ဟိုကဖယားရှင်ကိုချီးကျူးလိုက်တဲ့အခါကျတော့သူရင်တဲ့ကမခံနိုင်ဘူး။မနာလူတဲ့စိတ်တွေထွန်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 လာ။အော်။အမေမနာလားအမေမာလား။အမေမရင်တခြားလားဒိဋ္ဌိကနေတာလား။ဟောဒိဋ္ဌိ။ဒိဋ္ဌိတင်မဟုတ်ပါဘူး။သူကိုယ်သူအဟုတ်ကြီးထင်တယ်။သူကိုယ်ခင်တွေ့တယ်တဏ။တဏသူကိုယ်သူအထင်ကြီးတယ်သူသိတယ်သူတတ်တယ်ဆိုတာကမာနာ။သူကိုယ်သူခင်တွေ့တတ်မဲ့တဲ့စိတ်ကဘာလဲ။တဏ။တဏ္ဍာရှိမှမာနဖြစ်လို့ရတာတဏ္ဍာမရှိမာနဖြစ်လို့အဲ့ဒီတဏ္ဍာကလည်းပဲဒိဋ္ဌိရှိမှဖြစ်လို့ရမှာဒိဋ္ဌိမရှိအင်းအားကြီးခွင့်မရရှင်းလားဒါဆိုရင်အဲ့ဒီအခုမိကြောတာဆိုတဲ့အဲ့ဒီမှာပရပိတ်ခေါဆောင်ကြီးရဲ့အတွင်းထဲမှာတရားရှိတာလားမတရားရှိတာလားမတရားကအစောနာတုန်းကပြောတယ်ဩကထဲမှာနေနေတာသူဩကကမောကဘောကတိတ်ထောကဝိဇ္ဇာဟဲ့အဲ့ဒီဥက္ကလေးပါးကိုပြောလိုက်မယ်ဆိုရင်စကလုံးနဲ့ပြောရင်ဘာလို့တဏှာရေဒိဋ္ဌိရေအဝိဇ္ဇာပြောစမ်းဟာမာနလည်းပါသေးတယ်ပေါ့တဏှာရေဒိဋ္ဌိရေအဝိဇ္ဇာမာနအဝိဇ္ဇာအခြေပြုတာပေါ့မသိဘူးသူကဘာမသိတာလဲဘဝရဲ့အဖြစ်မှန်ကိုသူမသိဘူးဘဝရဲ့အဖြစ်မှန်ကိုဘာလို့မသိတာလဲဘဝရဲ့အဖြစ်မှန်ဆိုတာတခြားလားယုံနာလားယုံနာသည်အဖြစ်မှန်ပြောစမ်းဟင်ဗျအဲ့ဒီအဖြစ်မှန်ကိုဒီမှာတရားသိတာပြောစမ်းပါလို့ဟဲ့အဖြစ်မှန်ကိုဒီမှာတရားသိတာယုံနာဆိုတဲ့ဘင်ကုန်မူလအရှိဘလို့ရှိနေတာလဲအရှိန်တတ္တိနေရှိဘလို့ရှိနေလဲအရှိန်သက်တည်းနဲ့ရှိနေတဲ့အရာပေါ်သူသိနိုင်ရဲ့လားဟေးဘာလို့မသိတာလဲအဝိဇ္ဇာဖုံးတာလို့ဘာဖုံးတာလဲဘာလို့ဖုံးတာလဲဆိုမေ့လျော့လို့မကျင့်လို့ရှင်းလားကျင့်ပြီမဲ့လည်းနှီးမသိလို့ပေါ့ကွာဖယားမဖယားရှိမှနှီးမခံဘယ်လိုလုပ်နှီးသိမလဲနှီးမသိပဲကျင့်တဲ့အကျင့်ဟာအလွဲနဲ့အမှားပဲရှိတယ်တည့်စရာအကြောင်းတော့မရှိဘူးအခုဖယားဖယားမှာတပါလောကထဲမှာနှီးမှန်ကိုလမ်းညွန်ပြနေတယ်လူတပါလေးရှိတယ်နှစ်ပါးမရှိဘူးဒါကြောင့်အဲ့ဒီနှီးမှန်လမ်းမှန်စီးမှန်ကမ်းမှန်ကိုညွန်ပြနေတာတဲ့အရာဟာဗုဒ္ဓဘုရားရှင်ရဲ့သာသနာယနေ့ကမ္ဘာပေါ်မှာပေါ်ပေါ်နေတဲ့ဘာသာတရားအလုံးဝလည်းအဲ့ဒီလမ်းညွန်မှုမပါဘူးခရိယန်ထဲမှာလည်းမရှိဘူးအစ္စလမ်ထဲမှာလည်းမရှိဘူးဟိန္ဒူမှာလည်းမရှိဘူးဂျူးမှာလည်းမရှိဘူးဆိုရိုအက်ဒက်စတာထဲမှာလည်းမရှိဘူးရှစ်ပါတာထဲမှာလည်းမရှိဘူးသာဥစီတယ်မလည်းမရှိကွန်ပျူတာတယ်မလည်းမရှိပေပါလာတယ်မဝမ်းရှိဗုဒ္ဓဘာသာတစ်ခုတည်းမှာပဲရှိတယ်အဲ့ဒီအမှန်ကိုသိနိုင်တဲ့လမ်းစဉ်ပြောစမ်းပြောစမ်းပါတော့တခြားလက်မဲ့ကင်ရှင်းပါလားဟဲ့မဲ့ကင်ရှင်းပါပဲမှတင်ရှိတာလေဖယားရှင်ရဲ့သာသနာမှာပြောစမ်းဟင်ပါတော့ဖယားရှင်ရဲ့သာသနာဆိုတာတခြားပြောတာလားအဆုံးအမစကားကိုပြောတာလားဘာဆုံးဆုံးမလမ်းညွန်တဲ့စကားအဲ့ဒါဘုရားရှင်ရဲ့သာသနာအဲ့ဒီထဲမှာသတ်လေဒီမက်ကင်ရှင်းပါရှိတာရှင်းတယ်နော်အဲ့ဒီမက်ကင်ရှင်းမနီလမ်းမရသေးဘူးဘလို့အထင်ချင်းမသိနိုင်ဘူးအမှန်ကိုမသိနိုင်ဘူးနော်
အမှန်မသိရင်ဘာဖုံးခံရတာလဲအဝိစာအမှန်မသိရင်ဘာဖုံးခံရမယ်ဟာအဝိစာဆိုတာမသိဘူးဟောမသိတာဘာမှမသိတာလဲအမှန်ကိုမသိတာယုံနံကိုမသိတာယုံနံရဲ့ဖြစ်ပျက်ကိုမသိတာယုံနံရဲ့ဖြစ်ပျက်သည်ပင်လေအနိစ္စဒုက္ခအနတ္တဒုက္ခသစ္စာလို့မသိတာအဲ့ဒါကအဝိစာအဲ့ဒီမသိဘူးဆိုရင်တော့ဟောသူသိတာရှိမှာပဲဘလို့သိမှာလဲယုံနံလို့မသိဘူးယုံနံကိုငါသူတော်ဘာရောချမိမ့်မှာပုဂ္ဂိုလ်သတ္တဝါလို့သိမှာပေါ့ဒီလိုသိရင်သမ္မာဒိဋ္ဌိလားဒိဋ္ဌိလားအဲ့ဒီဒိဋ္ဌိရှိနေငါလို့ထင်မြင်ယူဆထားတဲ့ဆိုရင်ကိုယ်အပေါ်မှာခင်တွယ်တတ်မဲ့နေတဲ့မှုမရှိဘူးလားရှိတယ်ဆိုရင်တခြားလားတဏှာလားဩဒါဆိုရင်အဝိဇ္ဇာရဲ့ဒိဋ္ဌိရဲ့တဏှာတဏှာရှိရင်ကိုယ့်ကိုယ်ကိုအထင်ကြီးတယ်ဘဝင်မြင့်တယ်ဆိုတာဘာဖြစ်လာမှာလဲမာနာဘာဖြစ်လာမှာလဲကောင်းတဲ့တရားတွေစုနေတာလားမကောင်းတဲ့တရားတွေစုနေတာလားဟုတ်သူ့ကိုယ်သူအဟုတ်ကြီးထင်ပြီးအထင်ကြီးနဲ့ဟုတ်နေတာဖြစ်တဲ့အတွက်အခုသူသွားထောင်ပြတော့ဝေဟောခေါင်းတုံနဲ့ထိုးလိုက်တယ်လို့ပဲဝေဟောခေါင်းတုံနဲ့ထိုးလိုက်ရှုခနဲ့ထားမှာမလားအခုလဲသူသွားထီတော့အဲ့မှကြီးအကြံပြုလိုက်တာကို तू ကတခါနဲ့တောသားတွေဒိန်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 ထွက်တာဟောအဝိစာရဲ့ဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ကောင်းတဲ့တရားအခံရှိတာလားမကောင်းတဲ့တရားအခံရှိတာလားမကောင်းတဲ့တရားအခံရှိတဲ့အခါကျတော့ तू อ่ะအဲ့ဒီမာနရှိရင်ဘာဖြစ်ချင်တာလဲအချီးမွမ်းခံချင်တယ်ဘာခံချင်လဲဟာချီးမွမ်းခံချင်တာက तू ချီးမွမ်းသားတာကဒုဖယားဆိုတော့ तू तू စိတ်ထဲမှာဂျီနာသလားမဂျီနာဘူးလားဟာ तू စိတ်ထဲကနေပြီအဲ့ဒီမှာ तू ချီးမွမ်းရမယ် तू နောက်ရောက်လာတာအချီးမွမ်းခံချင်တာက तू ချီးမွမ်းသားတာကချင်းမခံရတာကသူဖရဒါဆိုသူစိတ်ထဲမှာဘာဖြစ်မလဲမနာလိုစိတ်ဖြစ်မလားဘာစိတ်ဖြစ်မလဲဟာမနာလိုစိတ်ဆိုတာကအိတ်တာမစ္စရိယလို့ခေါ်တာဘာလို့ခေါ်တာလဲအဲ့ဒီအိတ်တာမစ္စရိယကိုအခြေပြုပြီးဘာဖြစ်လာသလဲဆိုတဲ့ဒေါသပေါက်ခွဲလာဘာပေါက်ခွဲလာလဲဟာသူသနာမှာကောင်းတဲ့တရားတွေဂိမ့်နေတာလားမကောင်းတဲ့တရားတွေဂိမ့်နေတာနေနေလားအများကြီးအပြူအပြူအပြူအပေါ်တော်ရှန်ထွက်လာအခုစကလုံးနဲ့ရှန်ထွက်လာပြီကြည့်သူစိတ်ထဲကအလုံးမကြအားမရဘာလို့လဲဆိုမချိနဲ့တဲ့အတန်တွေထွက်လာတယ်ဆိုတာအဲ့ဒါသူအတွင်းထဲကကိလေသာတွေရှန်ထွက်လာတာဒေါသအတိုင်းနဲ့မင်းတို့ရဲ့ရှင်ကြီးဂေါတမကဘလောက်တိလို့လဲတဲ့ဘသူနဲ့ဆွေးနွေးဖို့လို့လဲတခြားလားဒေါသလားဘာအခြေပြုပြီးဖြစ်တယ်မနာလိုစိတ်အခြေပြုပြီးဖြစ်တယ်ဘာစိတ်အခြေပြုပြီးဖြစ်တယ်မနာလိုစိတ်ပဲလာတာလဲဆိုမာနလာတာပြောစမ်းဟိမလားမာနပဲလာတာလဲဆိုတဏှာလာပဲလာတာဟာတဏှာပဲလာတာလဲအမိမာတဲ့ဒိဋ္ဌိပြောစမ်းဟိမလားအဲ့ဒီဒိဋ္ဌိပဲလာတာလဲမသိဘူးအဝိစာတသံပေါ်ခန္ဓာကိုသိအောင်မမလုပ်သေးဘူးကလပလုံးအဲ့ဒီအကုသိုလ်ကိလေသာတွေကဆွဲဝေတယ်လို့ခံရမှာပဲရှင်းသလားမရှင်းလားဟေးအခုနှီးကြောတာဗရပိတ်တင်ဖြစ်နေတယ်လို့မယူနဲ့တို့ပဝန်းကျင်မှာလဲတခါတည်းကသူသနာကုသနာမှာလဲတခါတည်းဖြစ်သွားတတ်တယ်မဖြစ်တော့လားဖြစ်တတ်လားကုသနာမှာဖြစ်တာသိဖို့လိုတယ်သူများသနာမှာဖြစ်နေတဲ့ဟာကိုသွားသိရမှာမဟုတ်ဘူးတို့ပြောနေတာကသူသနာမှာဖြစ်ပေါ်လာတဲ့အခါသိလိုက်ရင်အတိခံနိုင်တဲ့သဘောမရှိဘူးဒီတရားတွေကချက်ချင်းပဲခြေပြောက်သွားမသိလို့ဒီမှာခံရတာတိလို့ခါရတာလားမတိလို့ခါရတာလားဒါဆိုရင်တို့တို့ရဲ့ဘဝကိုအပြစ်ကင်းတန်ရှင်းစင်ကြခြင်းနဲ့ဆိုရင်ဒီကိလေသာတရားတွေရှိရမှာလားဖယ်ရမှာလားဟာသူသနာမှာရှိတော့ရှိနေမှာပဲဒါပေမဲ့ရှိရင်ဖယ်နိုင်တဲ့အစာရှိအောင်မွေးရှင်းလိုက်ဘာနဲ့မှဖယ်နိုင်တာလဲအတိဉာဏ်နဲ့မှာကျောဆိုင်ပါတော့ဟာငါစိတ်တွေဘာဖြစ်သွားတယ်ဘာဖြစ်သွားတယ်ဟာမနာလူစိတ်တွေဖြစ်သွားတယ်ဟာရှက်ကြိုင်မတိလို့ဖြစ်တော့ဖြစ်ခဲ့ပါလေသူတို့ကောင်းတော့တရားထိုင်နေတယ်လူသူကတော့ငငယ်လေးကသူမြောက်မနာလို့တဲ့ဆက်ကတော့ဝါသနာကိုမပါဘူးကွာတောသားတော့တကယ်ကြီးတယ်အဟုတ်ကြီးတယ်မတရားကြီးတယ်မတရားကိုကြီးတာနဖူးကြောကြီးတည်တယ်အွန်လိုင်းထဲတန်းလိုက်မှာတောသားဘလောက်ကြီးတယ်တောသားတကယ်ကြီးတယ်ဘုံကြီးပြမတရားတောသားကြီးရောတောသားများကြီးတော့မျက်စိလူစားဘူးဟောဘသူမှမမြင်တော့ဟုတ်ပဲအကြောင်းတဝင်းကြီးလောက်တဲ့ခါတော့အကြောင်းတဝင်းကြီးလောက်တော့ဟောခက်ငယ်ငယ်ရှိသေးတာ။နှ
ဘလောက်ရှိမှာတကအနေဆက်ချောင်းအနေဆက်ခုနှစ်နှစ်ထောင်းတူကြီးဖြစ်တယ်နေဆက်ခုနှစ်နေဆက်ရှိနေဆက်ခုသုံးဆယ်ပေါ့အဲ့ဒီရွယ်လေးဆိုတော့ဘုန်းကြီးကနေပြီးတော့မှာဟုတ်ကလေးမလေးတွေကိုယဉ်ကျေးမှုတင်တဲ့နေ့တင်တင်ပေးတာအတင်ပေးတော့သူတို့ကကိုယ်လေးစားကြတယ်တနေ့တော့ယင်းနေ့တဲ့ကလေးမတယောက်ကဘုန်းကြီးကိုပြောတော့ဘုန်းကြီးကဘာပြော သူဥစဉ်ကတဲ့စိတ်မတူဘူးဆိုအရာလေးစားဖို့ကောင်းတာသူပြောတယ်နော်အရာလေးစားဖို့ကောင်းတာအဲ့တော့စိတ်တူလိုက်တော့အရာကြောက်ဖို့ကောင်းတာသူဥစဉ်ကစိတ်များမတူရင်မင်းသားလိုပဲလာတာစိတ်တူလိုက်ရင်ဘယ်လိုလိုပဲဖြစ်သွားတာ တနေ့တော့ကိုရင်တပါရင်းနှီးတာဖူခါခင်တာဖုန်ကြီးတာဖူခါခင်တဲ့အခါကျတော့တာဖူကအပေါ်အပေါ်နေကျူနေအဲ့ဒါသူမသိတာဖူကတာဖူကမြေကြီးအော်ထားပြီးစပွဲခုံလာတင်တော့စပွဲခုံကပေးသွားဖုန်ကြီးကစိုက်တိုးတော်လေးအဲ့ဒီတာဖူကကော့ပြစ်ချစပေါ့အရှောင်းစကောတာတော်တော်ဒီကိုရင်မောင်းဟောအောင်အလူချင်းမှာကိုလုံးပေါ်မှန်ရှိ ငါပြောတာဘယ်လူရောက်ပေါ်တယ်ဟုတ်လားမဟုတ်လားလို့မှန်ရှိသွားကြည့်တယ်။အိုးတကယ်ပဲအဲ့လိုပြောပါလား။ဆိုတော့ကတော့အိမ်မှာတနက်ခါလိမ့်ပြီးလာတဲ့အချိန်နဲ့ကြည့်တာစိတ်တူတဲ့အချိန်ကြည့်စမ်းပါ။နောက်ထပ်သိမ့်မတူရေတော့။အိုးတကယ်အယုံဆိုးတာ။တော့ဒါအယုံဆိုးအောင်လုပ်တတ်တယ်ဆိုတာနားလေသွားတယ်။တော့တဲ့တော့မျောသေးပါပဲအချိန်မှာ။အဲ့တော့ဘာလို့လဲဆိုတော့ တကယ်ရုပ်ဆိုးတာဟုတ်ရုပ်ဆိုးတာမြင်နိုင်နေစားပြီးတော့ပြမွဲမွဲပလူကြုံတိဟောတကယ်ဘယ်လိုရောက်ပေါ်သွားတာအစွဲမထွက်ရုံတမေပဲကြောင့်ခေါင်းကြီးအခုမိတော်တာလေတခြားလာတော်တာထွက်တာလားဘာအခြေခံမသိဘူးကိုအခြေခံပြောကြမလားမသိရင်ကိလေသာတွေဆက်တက်ဆက်တက်ဆက်တက်ဖြစ်သွားတာကနေအခုအင်အားကြီးသွားပြီထိုင်းမနေတော့အောင်ဖြစ်သွား နော်တချို့ကတော့ဖယောင်းသူကသူနေနေတယ်ပဲအခုကြည့်ဖယောင်းသွားပြမနေတာလေပြမနေတာအဲ့တော့ဘာလို့လဲဆိုမင်းတို့ရဲ့ကိုယ်ကွယ်နေတဲ့အဲ့ဒီအဲ့ဒီစင်ကြီးကောတော့မှာဘလောက်တည်တယ်စင်ကြီးကောတော့မှာကဘာလို့လဲလူတော်တိုးတဲ့လူမဟုတ်ဘူးလေစကားကသူများနဲ့ရှင်ပြီးပြောရတဲ့လူမဟုတ်ဘူးတဲ့အဲဆိုဆဲနေတာနော်တခြားလာတော်သားထွက်ပြီးပြောချင်တာပြောတာလားအကျိုးရှိရလားသူပြောတဲ့စကားအကျိုးရှိရလား မန်ကံမိုးရှိရလားနဝင်ရောချွေလားဒီစကားမျိုးကောင်းတဲ့စကားလားမကောင်းတဲ့စကားလားတကယ်တမ်းပြောလို့ရရင်တော့ဒီစကားမျိုးချီလူပြီးခွေးကြွေးဖို့ပဲကောင်းဖယောင်းမြအဲ့လိုသွားဆွဆွဲနေတာလေသူကဖယောင်းကြည်ညိုတဲ့စိတ်နဲ့အဲ့လိုတော့ဖြစ်မိတာပေါ့နော်ဆိုတော့ကောင်းတော့တော့မသိဘူးငါတို့တော့ဖယောင်းကိုအဲ့လိုစော်ခိုင်းတိတ်မခံချင်တယ်လို့ပဲ မခံချင်ဘူးမင်းတို့ကောရမကွာပါစကားမလည်းမပြောတော့ဘူးလူတော်မတူတဲ့လူပဲတဲ့လူတော်မတူတဲ့လူစကားကိုလိုက်ပါလေးအောင်ကိုမပြောတော့ဘူးတဲ့အဲ့ဒါလာခဲစမ်းနာသာဖယားရှင်ကိုနင်းတို့ပြောတဲ့အဲ့ဒီချင်းကြီးကောတော့မဟုတ်ပုတ်စားတစ်ခုလုံးမေးလိုက်ရင်လေဘင်းညစ်ထားသလိုအေးအေးခံရမယ်ဟမ် ပြောလို့မပြီးသေးဘူးဖခင်နောက်မှာရောက်နေတာဖခင်ကဘယ်ကြွလာကြုံသည်ဖခင်နောက်မှာရောက်နေတာသန္တနာသူကျွယ်နဲ့အခုဘာလဲနိဒောတာပရပိတ်တို့ကနိဒောတာပရပိတ်ကနေပြီးတောတာတတိပြောနေတယ်ချင်းဖခင်ကနောက်မှာရောက်ရတော်မူနေတယ်ဆောက်ခနဲ့ဆိုလမ်းကြည့်လေ ပြောတဲ့စကားသူပြောတဲ့စကားအယံကြီးလုံတော့တော့အဖြစ်တယ်လုံထုံမှုမရှိတော့ဟာမင်းတို့ဖယောင်းငါကနေပြီးတော့မှတခွန်းတလေမြတ်စင်းကြီးကောတော့မှငါစကားတခွန်းတော့လုံးမြတ်ပြောလိုက်တော့လေဘင်းညစ်ထလို့အေးအေးအေးနေပါနဲ့ဖြင်းနေမှာမဟုတ်ဘူးတဲ့ဘာစကားမပြောတတ်တဲ့ကောင်မဟုတ်ဘူးတဲ့ဖယောင်းအဲ့လိုချတာအဲ့လိုချတော့ဖယောင်းတော့ကြောက်ရွံ့နေတာဟုတ်ကွာ
เล่นจีเล่กูพยายามก็นอกมาย้อนย่อย่อจริงพยายามดูดูเช่นว่าย้อนตรงวัดตาไปเล่าชีวิตอะไรผิดอะไรดูพยายามกว่าดูพยายามไปยากมาตรงวัดตาไปเล่าได้พยายามหูกว่า ลีนชินเนี่ยก็ว่าเดินลงดานาซาสิเดบรามีเซบาสุนเชนดิงาบาสรียาดงมาเรโกแต่ตุยชุยปองยังสว่างบรามีดีกูสว่างกุมพีกันนอกสมบูรณ์จะโดดกระสรียาปนนิจินนั่นชาวทั้งสมบูรณ์พยายามมาจูซายงกังเคเดสว่างอะไรตัดตัดดีดีมุดีนิวละอีริสว่างอัดตัดตัดดี ที่เนี่ยพี่พยายามเห็นขันดามาปาตะคุลงล้วนนี่ตับยูดาสวิญญาปัญญามาเลยตับยูดาสวิญญาโดยล้วงชงท่านเนี่ยเขาจะรู้อีริเอชเชนตัดดีดีปงโดกันโดเนียนโดดกูโดเมตตาโดกรุณาโดคันดีโดยี่ขันนัดคุลงมาตัดตัดดีสว่างอะไรก็ละมันนั่นแหละก็ว่าผมอ่ะก็รู้อย่างมันนั่นแหละ พยายามทำอาคงสูงอีริตัดตัดดีตะกูบ่าวไว้สว่างอันดีฮอร์นี่จอดับบาร์เบียนี่ลูกไม่ยอมดูต้องชิดต้องชิบเยอะตัวโซโซน่าต้องว่าชาเทปเลยไม่สุดเลยหายไปยังสิ่งนี้มาดีกว่ากองกว่ากองเอ็ดกองเสียงเดียวเองเนาะเช่นคุยอะไรกัน เช่นที่มีอะไรจะขอเลยเพียงเดียวแต่ช่วยตัวสุดเลยพี่ลุงมีอะไรบ้างกูเลยพยายามตัวสก้ามองกับตัวพี่นี่นะโอ้กว่าลาซังงาตาไม่คุ้นตะคุไม่เลยอีนี่มาเลยสุดแล้วเราจะสก้าอะกูตัวพี่ลุงมีอะไรลุงมีอะไรยองยองไปดูบาลูอ่ะมั่งดิวโอ้ยองยองไปดูเล่ากูชี้เลยดิเดีย จะลาสว่างอะไรภาษาอะไรทำไมเอสว่างพูดได้ด้วยนั่นเดี๋ยวมาเก่งนั่นเก่งวันนี้เดี๋ยวทำไมเอสว่างอ๋อบ้ามันมาลงยาดีโอ้ดูลูลูเนี่ยนี่ฮัวมาเปลี่ยนเก่งเลยช่วงนี้นี่ฮัลโหลพยายามสิงห์บ้ามันมาลงยาดีอันไหนยานี่นี่ได้เอ้ยดูโลลีเนี่ยเบียโฮจิมา ปากกับยามาอีดองพยายามเสียงตะกูลลาบยังอ่ะปากกับยามาดองพยายามเสียงยูยูเล็กก็ทราบเลยดีนะตะกูเสียงลูกนั่นไม่จีบอะไรมหาบยามาอีปากกับยามาอีดองพยายามเสียงนี่ไปดูมาชี้ชุดนี่ไปดูตัวบ้ามันลุเล่ฮัลโหลทำไมแม่ตู้กูตัวป่าลูกมันเทนิวล่ะอ่ะเทนิวสิเดตอนยูรูปยองอ่ะความไม่สิเดอ่ะสามสิว ความไม่สิความไม่สิความสุดาคุณนั่นมาบีบีบูเลยเอ้ยช่วยบูเลยเทสต่อไปแล้วนะไปเปียท่าตัวบอกว่าเปียท่าเลยหายบ้านต้องอย่าต้องความบ้านต้องลุงเนี่ยคุณเล่าตัวความบ้านต้องอย่าว่าสามสิบตู้ด้วยเนี่ยมาสิเดสิเดหาเลยไม่ทั่วไปสิเดที่ทั่วไปสิเดตู้ด้วยเนี่ยมาเชื่อไม่ได้เรื่องเบี้ยวบุษย์เนี่ยไปสิเดโอ้ยว่าเอาไว้ใจเย่เทียด แต่นายมาไหนมาพี่นี่ละก้อนเดียบพี่นี่นั่นแหละมาก้อนเดียบพี่นี่ละมาก้อนเดียบหาก้อนเดียบเบรมาเส้นทวาระเนี่ยยูทงสังไม่ใช่ก้อนเดียบที่เป็นเลยมาก้อนเดียบว่าร่างมูนีนะก้อนที่กูเอริมากูพาพี่นี่เดินนี่จอดเฮ้ยอายุอะไรเช่นมันนี่รู้ภาษาพี่นี่ได้เลยพยายามจะคุ้มอยู่โอ้ยอยากขับ ตัวก็บาไม่ได้เลยสุดเลยค่ะพยายามชิ้นจู่ๆอยู่ๆเลยพี่ก็ล่ะสุดท้ายน้องก็ย้อนลูกว่าชิ้นที่มีเนี่ยค่ะคุยไอ้ยาพินทันนั่นท่าทางลูกไม่เอาเดียวแต่ช่วยตัวเองสิลูกคุณเรียนรู้สักการ์ทว่าลูกไม่เอาทว่าจริงๆชอบทว่าทว่าไม่ได้ดูบาไม่เลยสุดท้ายดูมันนั่นเลยอารมณ์จับไปยังชิ้นตัวลูกจริงเนี่ยจะบอกกูสิได้จริงฮะ สิ่งที่มุ่งสิ่งไม่ใช่พยายามทำดีนะตัวเจนเนี่ยเจ้าไม่ดูไม่ได้เลยตัวเจนนี่นะตบกูสิได้จริง
ပြောစမ်းတဘောကောက်စီတအချင်းဟာဟိုစင်ကြင်မှုရှိသလားစင်ကြင်မှုမရှိဘူးလားအဲ့ဒါဖယားရှင်တော်ပေးတာတော့သူကိုတင်ကစင်ကြင်မှလဲမသိဘူးမစင်ကြင်မှလဲမသိဘူးဒါဆိုသူကြင်နေတာအချောင်းလဲမသိအချူလဲမသိဝါတတနဲ့လုံနေတဲ့အနေတိုင်း तू ကခေါင်းဆောင်သူ့အနေနဲ့အဲ့ဒီအချောင်းမှာခေါင်းဆောင်သူတို့ကြင်နေတဲ့အကျင့်ကိုအမား तू များဖယားကမေး तू အဖြစ်ရှင်းပြရမှာအခုက तू ကြည့်နေတဲ့အကျင့်ကို तू ဟာအကြောင်းလဲမသိအကျိုးလဲမသိဆိုတော့မသိတာတခြားလားဝိဇ္ဇာ तू ခန္ဓာကိုတစ်ခုလုံးဘာဖုံးနေတာလဲအဝိဇ္ဇာဒါဆိုရင်အဲ့ဒီ तू ကြည့်နေတဲ့အကျင့်စင်ကြယ်မှန်းလဲ तू မသိဘူးမစင်ကြယ်မှန်းလဲမသိဘူးဒါဆိုရင်အဲ့ဒီမှာစင်ကြယ်မှုရှိတဲ့ပါသလားရှင်ကြီးဂေါတမလို့ဒီလိုမေးတာစင်ကြယ်တဲ့မစင်ကြယ်ဘူးဆိုတာတော့ငါအရင်ဆုံးဥဆုံးပြောပြမယ်ကွာပထမဥဆုံးတင်တို့ရဲ့တင်တို့ရဲ့အကျင့်ကအဖို့မဖို့ပဲနဲ့နေတာရဲ့ကျင်ကြီးသွားတဲ့အခါလက်ညှိုးနဲ့တုတ်တိုင်းရဲ့ပါစင်ကြယ်မှုရှိတော့ဘုရားကတွေ့ပြီတွေ့ပြီဘွယ်ကြည့်ဘွယ်ကွန်ဖက်ကွန်အဲ့တော့ပါစင်ကြည်မှုရှိတော့ရှင်းလေးပဲအဖို့မပါပဲနေတော့အရှင်းမရှိတဲ့လူတွေပဲဗောအာဖခင်ကတွေ့တော့အကွက်ကုန်ပြီအဲ့တော့အိမ်သာသွားတဲ့အခါကျတော့ဘာနဲ့လက်ညှိုးနဲ့တောက်တယ်တိကျတဲ့ကိုကဘာမှစင်ကြည်စရာမရှိတော့မေးဖို့ကုန်လို့အဲ့လိုအယူဝါဒမျိုးကိုကိုတင်ကစင်ကြည်သလားမစင်ကြည်ဘူးလားဆိုစဉ်းစားကြည့်ဘုရားကငါပြောယုံအောင်မယ်လို့မဆိုလို့နော်စဉ်းစားကြည့်ကွာကိုစဉ်းစားနောက်ပြီးတော့တစ်ခုရှိတယ်ကွာမစင်ကြည်တဲ့အကျင့်မှမများဟာဘာရှိသလဲဆိုကိုကုံကိုမြောက်တင်ခြင်းနဲ့သူများကုံရှုတ်ချခြင်းနဲ့အဲ့ဒီတဘောကုံမှရှိမရှိစေဘုရားကပြောတယ်လေအဲ့လိုစိတ်ဓာတ်မျိုးရှိနေတဲ့အကျင့်ဆိုရင်ဒါယုံနိုင်တဲ့အကျင့်ဟောဆိုတယ်ဗျတဲ့ဦးဆိုတော့ဆိုတော့မတော့သူဖယားရှင်သူမနာလို့လေနာလို့တဲ့စိတ်ရှိလားအဲ့ဒီလူစိတ်ရှိတယ်ချင်းမွန်ခံချင်တာကသူအချင်းမွန်ခံရတာကဖယားအဲ့ဒါကြောင့်သူစိတ်ထဲမှာဂျင်းနဲ့ရလားတကယ်တော့သူကဘာဖြစ်လဲဆိုသူကုံမြောက်ချင်တာသူများကုံနိုင်ချင်တာအဲ့ဒီလူကလူလိမ်ပါလားလူရောက်ပါလားဟာအဲ့ဒါဆိုအဲ့ဒီအချင်းချင်းနေတဲ့ဟာအဲ့ဒီအချင်းကမန်ကန်တဲ့အချင်းလားမားတဲ့အချင်းလားဟာစင်ကြယ်တဲ့အချင်းလားမစင်ကြယ်တဲ့အချင်းလားကိုကုံသူများကိုကုံတက်ဖို့အတွက်သူများကုံကိုရှုတ်ချတယ်ကိုကုံမြောက်တင်နေတယ်ဒါလူရောက်မှာတို့ရဲ့အလောစီစီစဉ်းစားကြည့်ပါအဲ့ဒါကိုမင်းတို့စင်ကြယ်သလားအဲ့လိုရှိနေမစင်ကြယ်ဘူးဆိုပြုထွက်သွားဘုရားကအကုန်သိတာဟုတ်ကွာအကုံတိလို့ဖယားလို့ပြောတာဟုတ်နော်ဘာလဲတော့အကုံတိလို့အဲ့ဒီကနေပြီးတော့မှဗုဒ္ဓဘုရားရှင်ကနေပြီးတော့မှအဲ့ဒီအပြင်မဟုတ်သေးဘူးတဲ့ဘာရင်းဆက်ဟောသေးတယ်လဲဆိုတာကဗုဒ္ဓဘုရားရှင်ကနေပြီးတော့ဒီတဘောကုစီတတ်နဲ့ပတ်သက်တဲ့သူ့အကျင့်ကနေပြီးတော့မှကိုကိုကိုလတ်လာပါရတယ်ဆိုရင်လတ်လာပါနဲ့ရစ်မူးနေတယ်ရစ်မူးမှုရှိနေဒီအထင်ကမစင်ကြယ်ဘူးတဲ့ဒီစီဥစ္စာလတ်လာပါရရင်လေဆိုရင်ပြောနေတယ်ပေါ့ပြောနေတယ်ဆိုမစင်ကြယ်ဘူးအိမ်မှာနေတဲ့လူကကိုယ့်အကူရှာထားလို့ပြောတာသဘောကျတယ်လေသူများလူထားတဲ့ဟာကြီးကိုအဲ့ဒါကြီးနဲ့ဘာလို့လဲဆိုဟုတ်ကြီးထင်ပြီးဘဝင်ကြီးမြင်ပြီးတော့ပစ္စည်းလတ်လာပါရလို့ပြောနေတယ်ဆိုရင်ဒါနိုင်ကြတဲ့အထင်မစင်ကြဲတဲ့အချင်းဘုရားရှင်ဟောတယ်လေကိုကိုကိုတတိမရှိညံမပါနဲ့မိမိလျော့လျော့နေတဲ့အချင်းဟာမစင်ကြဲတဲ့အချင်းဘုရားဟောတယ်လေအဲ့တော့တစ်ခုပြီးတစ်ခုဘုရားရှင်ဟာဆဲချစ်ထိကြောင်ဘုရားရှင်ဟောပြအဲ့တော့ဆဲချစ်စလုံးကသူတို့နဲ့ကိုင်းနေတယ်တစ်ခုမှသူတို့မလွဲဘူးသူဘုရားရှင်ပြောတယ်ဟာမစင်ကြဲတဲ့ဓာတ်ရည်ကြီးကြီးသူတဘောကုန်စီတာအချင်းညာသူများသူများကြည်ပွားမနာလိုတာတို့ကိုကိုကိုကြည်ပွားခြင်းနာတို့ရလိုင်လှလာပါရင်းနဲ့နေသက်ပျော်မွေ့နေတာတို့မိမိလျော့လျော့နေတာတို့စသဖြင့်ပြောပါကွာ
အဲ့ဒီအကျင့်တွေကိုကိုကိုစဉ်းစားကြည့်စင်ကြယ်သလားမစင်ကြယ်ဘူးလားကျင့်လို့အကျိုးရှိသလားမရှိဘူးလားလို့စီစစ်ကြည့်ချမ်းဆိုတဲ့အဲ့ဒီမစင်ကြယ်တဲ့အကျင့်လားစင်ကြယ်တဲ့အကျင့်လားဆိုတဲ့ဟာကိုစီစစ်ကြည့်အဲ့ဒီဟာဒီတရားတွေဟာဓမ္မတိကိုလည်းမဖြစ်စေဘူးစံကိုလည်းမဖြစ်စေဘူးအပင်ကြီးလည်းမဖြစ်စေဘူးတဲ့ဘုရားရှင်ကပြောလိုက်တယ်ငါတို့ဘုရားရှင်ရဲ့ ဟုတ်ဖယောရှင်ရဲ့အဆုံးမထဲမှာတော့ဘာလို့လဲစေပါညာလို့ဖယောကဆက်မပြောဘူးအဲ့ဒီအပင်ကြီးလို့ဆိုတာအခြေခံအောက်ခြေပဲရှိသေးတယ်ဟုတ်တယ်လေဖယောဖြစ်ဖြစ်ခံနေကြတော့တပိယုဒဆွေညာမပေါ်ခင်မှာဘာလဲအပင်ကြီးပေါ်ရတယ်လေဟုတ်လားဘာအပင်ကြီးလဲအပင်ကြီးနေပေါ်ရတယ်ဆိုပုပ်ဝိနိဝတအပင်ကြီးရှင်းရှင်းကဖြစ်ခဲ့ဖို့တဲ့ဘဝတွေဘဝတွေ အကုန်လုံးတည်တယ်နောက်ပြီးတော့မှဖြစ်နေတဲ့ဘယ်ဘဝဘယ်ပုဂ္ဂိုလ်ဘယ်တိညာရှိတဲ့ပုဂ္ဂိုလ်ဘာဖြစ်မယ်ဆိုတာဖရာမသိဘူးလားသိလားဗါတယ်အဲ့ဒါကအပိန်ကြီးနဲ့တည်တာဗါနဲ့တည်တာလဲဒါဖြင့်အဲ့ဒီတည်တဲ့အတိကတကယ်တကယ်စစ်မှန်တဲ့အတိဟုတ်သေးရဲ့လားအခြေခံတမာတိအတိပဲရှိသေးတယ်ဉာဏ်အတိမဖြစ်ဘူးတလုံးမှမသိရင်တော့ဒီအကျင့်တွေဟာတိလာလည်းမဖြစ်ဘူး သမာဓိလည်းမဖြစ်ဘူး။စံလည်းမဖြစ်ဘူး။အဘိညာလည်းမဖြစ်ဘူး။ဉာဏ်နဲ့ကြတော့စဉ်းစားမနေတော့နဲ့။ဘုရားရှင်ကပြောလိုက်တာ။ရှင်နေနော်။အဲ့လိုဆိုတဲ့အခါကျတော့ဘာလို့လဲလုံးတလောက်ရှုပ်တဲ့အယူဝါဒမျိုးလက်ခံကျင့်သုံးတိုင်းအရှုံးမရှိရင်ပေါ့။ဒါပဲရှင်ပေါ့။ခေါင်းကြီးအဲ့ချင်းကြတော့သူတပည့်တွေရောသူပါတခါတည်းငူပါလျော့ဗျာ။ ဘာလို့ငူကလာလဲတာတနာတကြွယ်လက်ခုတာတိကျနေပေါ့ဆောဆောတော့ငါတို့ခရရဟုတ်လေဖိအဖြစ်သုံးမေဆိုအခုကျတော့သူတို့ကနေလို့မရတော့ဘူးလေငူတာသူတပည့်တွေလည်းမနေနိုင်တော့သူ့ကိုသူသုံးသခိုင်းတာဖယားကအတင်းကရောလက်ခံခိုင်းတာဟုတ်ရလားကိုကိုကိုမန္တလာမန္တလာဆိုတာသူမျိုးစီစီရမလားကိုကိုစီစီရမလားစီစီတီမှာ ဖြေမှန်ပြီးမယ်ပြောစမ်းပါနော်ဘုရားရှင်အဆုံးမှကြောင့်သူတို့အတိအမြင်ပြောင်းလာတယ်နောက်ချတော့အဲ့ဒီဘုရားရှင်ကသူဘုရားရှင်ပေါ်မှာပြတ်မှန်းထားတဲ့အရာတွေဒါပေမဲ့သူမာခံနေသေးတယ်ဘုံချချင်သေးဘူးငိုပါလက်နဲ့ဘလို့ဆိုးတယ်မာလို့နောက်ကျမှဘုရားရှင်ကလမ်းဖွင့်ပေးတဲ့အခါကျတော့အဲ့ဒီအချိန်ကျမှသူကဘုရားရှင်ကိုတောင်းပါပါတယ်ရှင်ကြီးကောရမ တပည့်တော်ကနေပြီးတော့မသိလို့မလိုင်မာလို့မိုက်မားလို့အရှင်ဘုရားကိုပြစ်မခဲ့တဲ့နှုတ်နဲ့ပြစ်မခဲ့တဲ့စိတ်နဲ့ပြစ်မခဲ့တဲ့အဲ့ဒီပြစ်မမှုမှန်သမျှအရာအလုံးကိုတိခံခွင့်လုပ်ပေးပါပြောင်းသွားအဖြစ်သွားတယ်လေမာနတွေကွာကြသွားပြီအတိအမြင်တွေမာနရဲ့နောက်ပြီးတော့စောစောနှစ်တုန်းကပြောတယ်အဝိဇ္ဇာလည်းရှင်း မာနာတွေလဲရှင်းသွားပြီနောက်ပြီးတော့အဝိဇ္ဇာရဲ့ဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့နောက်ပြီးတော့မနာလိုမှုဝန်တွေမှုအိတ်တမစ္စရိယရဲ့နောက်တစ်ခုကဒေါသအခိုက်အတန့်ရှင်းသွားတဲ့ခါကျတော့ဘုရားရှင်ကနေသူ့အားပေးစကားပြောပါတယ်အားပေးစကားပြောပြီးတော့မံကန်တက်မှတ်တဲ့လမ်းကြောင်းကိုဘုရားရှင်ကအဆုံးအမလမ်းညွန်လိုက်တဲ့အတွက်လမ်းမကနေပြေရောက်သွားတယ်လေလမ်းမှာ ဒါဆိုဘုရားဖယားရှင်ကစကားကနေပြီးတော့ဘုရားဖယားရှင်ကနေအဆုံးမှစကားဆိုတာပြောချင်နေပြောနေတာလားတိလို့ပြောတာလားတွေးခေါ်ပြီးတိတဲ့အတိလားကြံစီပြီးတိတဲ့အတိလားကျင့်လို့တိတဲ့အတိလားရောရမ်းမန်းစားပြီးတိတဲ့အတိမျိုးမဟုတ်နော်ဘုရားဖယားရှင်ရဲ့လမ်းညွှန်မှုအတိုင်းတကယ်ကျင့်ကျင့်ခုတ်တိနေခွင့်မရှိဘူးလားရှိလားရှိတယ်နော်ရောရုံရလားအခုဘောတာအခုပြောခဲ့တဲ့အဲ့ဒီမှာနိဂျောတာဆိုတဲ့ ဒီတို့တယ်နော်ဒီကြောတာဆိုတဲ့ပရပိတ်တိဖယားရှင်ရဲ့အဆုံးမရလို့အမားကနေအမှန်လမ်းကြောင်းပေါ်မရောက်တော့လားရောက်သွားလားအမှန်လမ်းကြောင်းပေါ်ရောက်သွားပြီနောက်ပိတ်သူကသာသနာဝင်ပြီသင်္ကန်းဝတ်ပြီးကျင့်ပါလေသူအကျွတရားရသွားတယ်နော်ဒီကြောတာပရပိတ်ပြောစမ်းဟင်ပါလားဆန့်ကျင်ဖက်လုံနေသူတော်မှဖယားရှင်ကရေစွမ်းတတ်သည့်အပြည့်နဲ့ဘာလို့လဲတိကြမံကန်တဲ့အဆုံးမလမ်းညွန်မှုကိုပေးလိုက်တဲ့အခ
တွေ့တော့ထဲကိုမတွေ့ဘူး
တတဝရရဲ့အကျိုးစီးပွားအတွက်ဖယားပွင့်တာချင်းဖြစ်တယ်နော်အမြကောင်းစားဖို့တူးတိန်ဖယားရှင်တွေဂျီနာမီအဲ့တော့လောကမှာဖယားပွင့်တာချင်းဟာတခြားလားပေးဖို့လားလောကသားတို့အတွက်မှာဖယားရှင်ကယူဖို့လားသူ့စီကပေးဖို့လားပါပေးမှာလေအဆုံးမစကားပြောစမ်းပြောစမ်းပါလေနော် အဆုံးမဒီမှာတိကျပြသားတယ်မြတ်ဗုဒ္ဓရဲ့အဆုံးမစကားဆိုတာခွန်စည်းတတ်တာတော့ပြီးပြီအဲ့ဒီအဆုံးမတိတ်လိမ့်နိုင်ရင်တိခွင့်မရှိဘူးလားရှိလားဘုရားရှင်ရဲ့အဆုံးမဆိုတာတခြားလားသာသနာလားသာသနာဆိုတာတိလားတမာတိပညာပြောစမ်းဟင်မလားတိလားတမာတိပညာဒုတ္တွေ၃လုံးပြောပြီးမဲ့လို့အကျယ်ပြောရင်မဲ့ခင်ရှင်းပါအချင်းချင်းတော့၃လုံးတိလား အဆုံးမစကားဆိုတာတခြားလားလမ်းညွန်စကားလိုက်အဲ့ဒီအဆုံးမလမ်းညွန်နေဆိုတဲ့ဟာတခြားလားမဲ့ကင်တရားတွေလားမဲ့တခြားလားတိလသမာဓိပညာလားတိလပြီးသမာဓိပညာသုံးခုပေါင်းလိုက်တော့ဓလုံးထဲပြောရင်တိတာပြောစမ်းဟိမလားဟာတိတာဆိုရင်တိစရာရှိမှာတိလို့ရတယ်ပေါ့ပြောစမ်းဟိမလားတိစရာရှိမှာတိလို့ရတယ်ပေါ့ပြောစမ်းဟိမလားတိစရာကယုံနာခန္ဓာ ပြောစမ်းတိတာကတိလာသမာဓိပညာပညာတလုံးတည်းတိတာတိစရာကိုတိတာပြောစမ်းဟာတိစရာကိုတိတာဘာဖြစ်လဲဝိပဿနာပဲပေါ့ဘာလဲအေးအစကဘာနဲ့ဘာဝတိရမှာလဲယုံနေနာနောက်ကျတော့အဲ့ဒီယုံနံဆိုပြီးကြည့်လိုက်ရင်ဘာလဲတော့ဖြည့်ပြပြောစမ်းဟိမ မတွေးလာဘူးလားတွေးလာမလားဖယားရှင်ခေါ်တဲ့လမ်းညွန်စကားဒီဝါတာတာလာတီတီကြကြလားပြောတဲ့အတိတ်လုံရင်လုံတဲ့အတိတ်မသိဘူးလားသိမလားသိတယ်ရောရောရလားဟေးအဲ့ဒါဆိုတူတူတော့ကောင်းတော့တကယ်ကြည့်ရင်အဟုတ်သိနိုင်ခွင့်မရှိဘူးလားအေးအဲ့ဒါဆိုရင်အဲ့ဒီအခုကျင့်နေလို့ပြောတာကတိဖို့ကျင့်တာနော်တိတဲ့အခါကျတော့ခန္ဓာ၅ပါးယုံနံတရား၅ပါးဒီတခြားလားကျင့်ခြင်းနဲ့ဖြစ်ပြလို့မြင်လာမလား ချစ်ပြက်ကပါသစ္စာတိတာကပါသစ္စာနောင်ခန္ဓာမလာတာကပါသစ္စာအဲဒီသစ္စာလေးချက်တည်းနဲ့တည်းဒီမှာသလင်းတန္တရာဘုတ်အတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမိမလျော့မပေါ့မဆသောတတိတရားလက်ကင်ထားပြီးတော့တိကျပြတ်သားတဲ့မြတ်ဗုဒ္ဓရဲ့အဆုံးအမစကားတွေကိုပြည်ပြင်းစွာလက်ကင်ထားပြီးတော့အမှန်ရှိကိုတကယ်သိနိုင်ရဲ့အတွက်ထက်ထက်တန်တန်တက်တက်ကြွကြွနုနုကြွကြွအားပါတရားစိတ်ပါလက်ပါဆွဲဆွဲမြင်းမ